ခရီးလုတ်ပြီးကတိုင်းပေါ်မှာလုတ်ပြီးသွားတဲ့ချင်းမြတ်တော်ကိုနားလဲပြီးတော့မှကျွန်မနှိမ့်ချင်ခံခဲ့တယ်။အဲတော့မမတ်ရရပဲဆရာပဲပဲဆရာလည်းမမှတ်မိတော့အဲ့ဒီဆရာပြောတာယေရှုကပြည့်ရှိရင်လည်းလုတ်ပါပြည့်ရှိရတဲ့အတိုင်းကိုခွင့်လွတ်တယ်ဆိုတဲ့စကားတခွန်းနဲ့ဒီနဲ့ကျွန်မအရန်ပြီးတော့မှပြောရှင်ပြီးတော့မှကျမကိုဒီလောက်ချစ်တဲ့ဖခင်ရှိပါလားဆိုတော့ဖခင်ရဲ့ချစ်ခြင်းမေတ္တာကိုခံစားပြီးတော့မှကျမနှင်းချင်းခံခဲ့တဲ့အတွက်အခုနောက်ပြောသလိုနှင်းချင်းခံမှုလည်းထပ်မစင်စားဘူးအခုခရစ်တော်ကိုယပီးတကယ်ဖခင်ရဲ့ချစ်ခြင်းမေတ္တာဖခင်ရဲ့ကယ်တင်ခြင်းကိုသဘောပေါက်ပြီးတော့မှနှင်းချင်းခံတဲ့အတွက်ကျမစိတ်ထဲမှာရှင်းရှင်းလင်းလင်းဖြစ်တယ်တော်ပေမဲ့ဟိုနှင်းချင်းမှုလာပါဆူတောင်းမဲ့ဆိုတဲ့အချိန်မှာပဲအချိန်မှာလည်းကျမဟိုဖက်မှာပဲရှိတယ်ဘာဖြစ်လို့လဲဆိုကျမနှင်းချင်းကထပ်ပြီးတော့မှခံဖို့စီစဉ်မရှိလို့ပေါ့နော်လမ်းမဲ့ဆရာပြောလိုက်တဲ့အခါမှာမင်းရကလည်းဆရာပြောပါတယ်မိဘတွေရဲ့စကားနှုတ်ကဆူတဲ့ဟာနှုတ်ကထွက်တဲ့အရာတွေကအကျဉ်းချင်းဖြစ်စေတယ်ပေါ့နော်ကိုကတည်ရနေပြင်မာတဲ့အရာတွေတည်ရနေပြင်မာတဲ့အရာတွေအဲ့ဒီအတွက်ကြောင့်ဝိညာဉ်တော်ကဖော်ပြလို့မရတဲ့ဟာတွေအများရှိတယ်ဆိုတော့ကျမကသဘောပေါက်တယ်မင်းရဆရာပြောတယ်အဲ့ဒါကိုလည်းကျမကယုံကြည်တယ်ဘာလို့ဆိုကျမကမေကအကြောင်းလည်းမတက်ခဲ့ဘူးမိပါမယ်ဖြစ်တယ်သူ့အဖိုးအဖွားတွေနဲ့နေရတဲ့အခါမှာအကြောင်းလည်းသင်ခဲ့ရောပေါ့နော်ဘာမှလည်းသူကပညာမရှိဘူးပေါ့နော်လောကပညာအော်ဒီအတွေ့အကြုံမရှိတဲ့ခါကျတော့သူကနှုတ်လဲကြံတယ်အဲ့တော့တစ်ခါတစ်ခါပြောတယ်ကျမခရစ်တော်ကိုရပြီးတော့ကျမဝိညာဉ်ကပေါ့နော်ဒါကျင်ချင်းဖြစ်တယ်ကောင်းခြင်းမရှိဘူးဆိုတဲ့အမေပြောတဲ့စကားဒီကျမသဘောပေါက်တယ်အထက်ကနေလေနားလည်တယ်ဖခင်ကဟိုကိုသားသမီးဆိုပြီးတော့မှကိုကပိုင်တာမဟုတ်ဆိုတာလေးဖခင်ပြတယ်ဆိုတော့မီပြောနေစကားဒီရောကျမပြောမိဆိုမိတဲ့အရာဒီရောမသိပဲနဲ့သူများတွေကကျင်လိုက်တဲ့အရာဒီရောကိုကသိရနဲ့ပြုတ်စီရိုက်ဒီလုပ်တဲ့ဟာဒီလည်းရှိတယ်လေမသိရနဲ့ပြစ်မာတဲ့ဟာဒီလည်းရှိမှာပဲဆိုပြီးတော့မှအကောင်လုံးလိုက်စီကြတော့ကျမဆုံးဖြတ်လိုက်တယ်ဖခင်ကိုမေးလိုက်တယ်ဖခင်ဖခင်ကျမကဖခင်ဖခင်လိုချင်တဲ့အသက်တာထဲမှာတက်ရှင်ရှင်ချင်တယ်တရှင်တော်ဝိညာဉ်တော်အဖြစ်ကြီးထွားတဲ့အသက်တာဖြစ်ချင်တယ်ကျမမိသားစုခရစ်တော်၌အလင်းဖြစ်ချင်တဲ့ဒီလောကမှာအလင်းဖြစ်ချင်တဲ့ဒီအတွက်ကြောင့်အဘဖခင်နဲ့သမီးနဲ့ကြမှာနောက်ဆက်တားဆီးမဲ့အရာဒီကိုအကောင်လုံးချင်းစစ်ချင်းချင်းဖြတ်ဖို့သမီးရဲ့နှင်ချင်းခချင်းနဲ့ဆိုပြီးတော့ဆုတောင်းဆက်ကပ်ပြီးတော့မှခံတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ကျမအခုလည်းခံစားတယ်free လို့ခံစားတယ်ပေါ့နော်လွတ်ချင်းရတယ်လို့ကျမခံစားတယ်ပြီးခဲ့တဲ့အရာလုံးအတွက်မကောင်းတဲ့အရာချင်းချင်းအားလုံးအတွက်ကျမနဲ့မဆိုင်တော့ဘူးဆိုတာကျမယုံကြည်တယ်လက်ခံတယ်ပေါ့နော်ကျေးဇူးတင်တယ်ဒုတိယချက်ကခုနကျမမျိုးသားလေးသူပြောတာအသေးသေးကိုကိုနဲ့ခဏခဏမျက်ရည်ကျတယ်ဆိုတာလေသူကျမကိုပြောတာဆိုတော့ကျမအမြဲတမ်းမျက်ရည်ကျတယ်မျက်ရည်လည်းလွှဲတယ်ပြောလူတယောက်ကိုလည်းအရင်ကကိုတက်တယ်။ဟိုဒီအောင်ကျမဟိုအဲ့လိုပေါ့နော်။ဆိုတော့နောက်ပိုင်းကျတော့ခဏခဏစိတ်ဟောင်ဖြစ်ရင်ငိုတယ်။နောက်ပိုင်းကျတော့ဆုံးဖြတ်လိုက်တယ်။လူအတွင်းနဲ့ဘာလို့ငိုအောင်မလဲ။ဖခင်ရှေ့မှာသူထောက်ပြီးတော့မှပဲငိုမယ်ပေါ့နော်။အဲ့လိုဆုံးဖြတ်တဲ့အခါမှာဖခင်ကိုစားစားရရကျမခံစားသမျှဒီပြောချင်းသမျှဒီလူချင်းတာအားလုံးဖခင်ကိုဟိုဗာလဲပြောတယ်ပြောပြတယ်ဖဖရားသမီးဒီနေ့ဒီလိုဖြစ်တယ်။တာ၍ဖာနဲ့နေချင်းနေပဲဖြစ်ပေါ့နော်။သမီးကလေးတီကိုဘလို့ဖြစ်ချင်းနေ။သမီးမျိုးသားကိုဘလို့ဖြစ်စေချင်းနေ။သမီးမိသားစုကိုဘလို့ဖြစ်ချင်းနေဆိုပြောမှာနောက်ပိုင်းကျတော့အတဲ့ဆုဆရာတွေကဆုတောင်းဖို့ဖိတ်ခေါ်တဲ့အခါမှာမြင်းနာမျိုးသားကိုဖရားရဲ့လက်တော်ထဲမှာအတဲ့အဲ့လိုပဲပေါ့နော်။ကျွန်မမျက်ရည်ကျတယ်သူ့အတွက်ပဲဘာဖြစ်ဆိုသူကဖခင်ကိုတိပဲတိတယ်လို့ကျမခံစားရတယ်။အာနဲ့မင်းညတော့သူကအလုပ်ကနေပြန်လာတော့သူ့ကိုလည်းမပြောဘူး။ဟိုဆရာတို့တယောက်နဲ့ဆိုတာအန်ဒီဝင်းနဲ့တမီအန်ဒီဝင်းကတမီကိုတော့ပြောတယ်။တမီအင်မှာလည်း Bible study လုပ်ဖို့ရှိတယ်ဆိုတာ။သူရောက်လာတာနဲ့ချက်ချင်းဖခင်ကျောင်းကိုလာတဲ့အခါမှာသ
ตัวนกกระเป๋าตัววันนั้นท่องเนี่ยขามาที่สุดท่องเนี่ยขามาตัวเลี้ยจ้าตัวเด็กสมมติมันตีเราดีมาเยอะเด็ดสุดหรอตัวคลีคลีดีอะเพราะมันมาว่าพี่จ้าเลยบางทีพี่ก็น่าเลี้ยจีบเอาสุดวิวมาตัวคลีดีอะตัวโอ้เผ็ดเด็ดบ่เนาะสมมติมันตีเราตัวเองยอดดอกตัวเลี้ยแม่สุดเลี้ยจีมาจีนเราไม่กันดีเย็นนี่อะเว้ยมีน้องวันดีเย็นนี่อะเว้ยสมมติตัวเลี้ยตัวคนน่าเปลี่ยนเลยได้ พ่อพ่อดีตีเลยดิตุ้มยี่จ้าละมั่วโดนทำไปเถอะตัวพี่โอซีซูมตัวพี่โอตัวดิตุ้มเลยจะมาพี่จะมาอเมริกาอเมริกาตีเลยดิโดนทำไปเถอะยังไงกูไม่จ้าเด็ดอ่ะเนี่ยอ๋อเนี่ยยังยังเราไม่ดีเลยสุดหรอยาลูกปุ๋ยแม่พี่แม่พี่โอมาหน้ามันไม่แรงงูเลยนี่ไหนเนี่ยสุด ตุ้งงูรำยาพิมลาสีแดงมาไม่ปีละงูรำเราไม่พินัยบ่าวสูบยามาจะมาเปลี่ยนปีเดนอันนี้เปลี่ยนเนี่ยขาจารอตัวเลจีไรดอกเลจ้าละตีดอกตูบลูเลไรเลยมันตีอยู่ป่ะเนาะเลบีออกมายังงูจีเนี่ยสีแดงมาพี่ดีจีบีออกว่าลูกแค่แต่พี่ดีไปพี่บลูงูจีมันกูมันตีอยู่อะไรจะงูอะไรแต่เมียอีกาเลยมันตีนะ ตัวอันนี้มีพี่อะไรขามาพรีสเตอร์ล็อปเนาะพี่อามาจอดูสิโนกับปะโดจมาเยสุดดาวนานาเนี่ยอะไรแบบตัวจมูกตัวเย่ตัวดาเดมานูเนี่ยเนี่ยพี่อายโนกับปะโดจ้าบ้าสิตัวเย่จีกวายเนี่ยจีมาเดนนั่งตายาบ้าสิสุดเลยฮาลีเบพี่เอาอะไรจ้าบ้าแล้วจอมเนี่ยตัวอันนี้โนกับปะโดก็จ้าเลยขามาจีกวายเนี่ยนั่งตายาสิเลยด้วยพี่อาหูจีสุดเดมาเลยป้าเป้พี่ปอนเนาะดิมเนี่ยจ้ารอเลย จะมาขานายสุนีเลยจะมานี่นี่เลยไปลูกเด็ดเด๋อโอ้น้องใจนะยิ้มจิ้วสูเลยลูกมิวตัวก็น้องใจก็มีอะไรลูกมิวสรุปดีมันแน่เลยตัวลูกเสียชีตาลูกตัวไปเลยขานายสุนีเนี่ยพยายามต่อยเงี้ยชิงมีมีย่ออมตัวลูกเสียงานนี่ไรไม่น้องสูอ่าเนี่ยลีตัวพยายามจังไรอ่ะอ๋อสูบีว่ามาขัดตัวลีลูกน้องจะมาสู้ลูกจะมาพยายามจังน้องจะมาแทะตัวมันไรมาสู้ลูกจะมาขัดตัวตัวลูกอะไร ดิมันเนี่ยจ้าเราตัวเราเสียชีวิตเราตัวไปเลยอันนี้พอเนาะตัวสีเดียมาพี่เราเลยดีด้วยเดออันนี้มันเนี่ยย้อนดอกเลยชีวิตมันเนี่ยตั้งเงี้ยจริงๆกูพี่เราหาดีเงี้ยดีทุกทุกอย่างดีเท่าไรบีเดออันนั้นเนี่ยตัวเลี้ยเจ้าตัวเราดีละบาปพี่มันก็ไม่ดีโมไรยาละเลยบาปพี่มันก็ไม่ดีอันนั้นเนี่ยตัวตั้งเงี้ยจริงๆกูเลี้ยพี่เราเลยอันนี้จะมาสิงหน้าเลย อ่าเออบอนอ่ะจะมาพยายามอุทิศส่วนบุญไหมอ่ายังจีดูจะช่วยไหมส่วนอีเนี่ยมาเป็นสุดดองไปเลยพยายามดูดิลูรีดูข้างซ้ายนะดูคู่คู่ส่วนลูรีลูรีอ่ะยังพยายามเช่นเนี่ยบอนอ่ะพยายามดูดองผิวบ้าบอนอ่ะตัวอุปยศยาชินเนี่ยตัวมีอุปยศเป็นลายมาว่าอันนี้มีพิเศษสุดจะมาเลยตัวอันนี้มีพยายามเล่นอะไรอยู่ดีเดออ่ายังจีดูจะช่วยไหมข้างในส่วนนี้ติดต่อข้างส่วนอ่ะไม่ได้ดอลลาร์ไปเนาะตัวทำแม่ลูกมาเอาอันนี้มีดูพยายามเล่นอะ
လူဘဝရဖို့ဆိုတာမလွယ်ဘူးဒီဘဝမှာကျမကိုယ့်ကိုကယ်တင်ခြင်းမရရင်ကျမဖယ်တော့အောင်လေပေါ့နော်ကျမအဲ့ငင်းငယ်လေးတဲ့အိုက်ဆက်ရှိတယ်ရှိရတဲ့ခါကျကျမဒီအမေရိကသွားရမယ်လို့အမေရိကလည်းအရန်လာချင်တယ်ဒါပေမဲ့ဟိုသိရမလားခရစ်တော်ဖီးယားကားတိုင်းပုံမှာသိတာလည်းကျမတို့နားမလည်ဘူးအစိမ့်သေးတယ်ပဲသိတယ်ဆိုတော့ကျမတို့စိတ်ထဲမှာဟိုပေါ့နော်ဒီဖီးယားပေါ့နော်အဲ့နည်းမဘာဖျားမလဲကျမတို့နားမလဲပေါ့နော်ကျမတို့ပဲဖျားရှိတယ်လို့ထင်တယ်အဲငငယ်လေးတွေကလည်းကြောက်မှလည်းဒီလိုပဲဖျားရှိခိုးလာရတယ်နေတိုင်းဖျားသာဆူရတယ်နောက်ကျမတို့ကိုယ်တိုင်းလည်းတရားထိုင်တဲ့အခါကျတော့ကျမကဒီဘက်ကူပဲဟိုဖြစ်တယ်နောက်တော့ဒီလိုလာရတော့မယ်ဆိုတော့ကျမစိတ်ထဲမှာငါဖျားမရှိတဲ့နိုင်ငံသွားလို့ရှိရင်ငါမကျင့်တတ်တော့ဘူးမကျင့်နိုင်တော့ဘူးတော့ငါဒီတရားကိုရအောင်ကျင့်ရမယ်ဗုဒ္ဓတရားကိုရအောင်ကျင့်ရမယ်ဆိုပြီးကျမကျင့်တယ်
เอามาจมารู้เตียไถเนี่ยเตียหมั่นเลยไอ้คํามาเลยย่ะไปจมารู้ปะเนาะย่ะล่ะนี่อสารอมีอ่ะนั่งไปจ้ะรอย่ะล่ะได้คํามาโกกูญีจี้บ่เหมี่ยวนี่แหละอธิเราโกขันษาล่ะเลยฉิ่นไก่เจ้าบาฉิ่นแล้วลงว่าไม่ชิแค่หรอกปะเนาะไอ้หลูมีย่ะล่ะย่ะล่ะเนี่ยจมาดีย่ะล่ะย่ะล่ะเนี่ยอคาจ้ะรอเลยจมาดีรู้เว้ย ลงในชาเลยไล่เนี่ยบ่เนาะบัวที่ยောက်ลาเราชงแก่แล้วขาจ้ะรอเตียไถนาเนี่ยไม่ลงไหนเนาะพยาไปชะโกไหนเนาะเลยตัวเนาะมันเนี่ยตะคาญาตะคาญมันเนี่ยตะคาญาพยาไม่ชะโกไหนไอ้ไม่เปียวไอ้หลูမျိုးเว้ยพยาเว้ยอู้ชะเว้ยลาเตียจ้ะรอจม้าอนุตาอะหยังเปียงเลยตัวก็แลซู้เลยตัวเปียงเลยตัวเลยสรเอานี่พยาเนี่ยงะพยาเนี่ยงะบ่ตูแลพยาเนี่ยตัวก็แลตัวพยาก้องเลยจม้าเลยจม้าพยาก้องเลยไม่แต่จ้ะอูแต่รออะไรเนี่ย จะเยจ้าเราจะมาเลยบลูพิลเลยสรตัวก็2007กว่าเปลี่ยนเลยจม้า2007มาเปลี่ยนเลยเนาะจม้าติยาย่าผู้ด้วยตรุอนุตาเลยเปลี่ยนเลยตัวเลยสรจม้าตั้วเลยอะยังต้องสังหูซีพยาเจ้าหูเสียกูเม็ดลายสรตั้วเราจม้าไอ้มาควิสิงนาเยเนาะมัดบ่ลุเยจม้าเนี่ยนำลงตาเลยมามัดมิเลยตรุก็จม้าโอ้ยังไปพยายามซีฉันเอาตุยอ่ะตรุก็เลยอะเปี้ยไม่จม้าขอเลยจม้าชิมอย่างเจ้าจนจม้าตาเลยได้เงินๆเลยตรุก็ทิ้งไม่ไม่ผิดสรขอตัวเลย ขอตอนแรกเขาจะเราบลูพิลเลยสรตัวรู้ยังไอ้อาการเนี่ยสบายของจี้เนี่ยจะมาตายอีกทีเราผมเปลี่ยวจ้าวเลยแล้วจะเราจะมาไอ้ยังเส้นมันกำผิดทางนะถ้าหน้าทางรูพิลเลยยังไม่เปลี่ยนเลยสรคลีจีรูพิลเลยจะมาดิไอ้มาพยายามไม่ยากเปลี่ยวดีเสียไปเนาะดีเสียห้องนี่เราไปจะมามียากแค่ไอ้ไม่ยากเลยจะมาเปลี่ยนวันนี้ไปเสียรู้อะไรตอนหน้าทางเราถ้าตายอีกทีเราไม่จูดกันเขาสบายเปลี่ยนตัวเส้นมันก้าวเปลี่ยนวันเปลี่ยนไอ้หน้าไปจ้าวไอ้ใน
ตัวเล็กๆญาติชินัยจุมมาจุมมายောက်ตัวเลยตัวเนี้ยช้องไหนซ่าเลยจุมมาชินัยจุมมายောက်เลยเอซีเว้ตัวเลยไอ้เฉิงจ้ามาตรุ่ะเลยผิดฉิรอเอวุกิริยาซะเปียวลงไม่ได้ตรุ่ะอะยินซงพรีซอลสู่นี่เนาะจุมมายောက်ตัวมาเอวุกิริยาซะแล้วไอ้มาพะยาจุมเอาพะยาพะเลยคําจุมมาไอ้ก้าไหลหมอมมายีชูอตวยเนี่ยบ่เนาะตู้เยอตวยတော့จุมมาเมียนไล่เมียนไล่คําจุมมาเมียจ้า มีจ้ามีจ้าตรุว่าไว้หลาเลยจม้าไม่จ้าไม่จ้าไม่จ้าเนี่ยจม้าเนี่ยพะเพียวมามาไม่ติเนาะไอ้เฉิงอ่ะซะเนาะไม่จ้าไม่จ้าเนี่ยดาเนี่ยโหพะยาโหขွင့်ปะบ่ซื้อเนาะไอ้มาจม้าอยู่ชุเปียวมาลักขันก็ม้าบิงก็ม้าบิงก็ดิพะยามาไม่ติเลยพะยาซุปะโกกูเลยยังหลอกตายะแค่บ่เนาะอันเนี่ยจม้าพะยาโหลักขันไล่ได้ไม่ชิ้นขันบ่ไม่ชิ้นขันพี่แล้วจม้าเปียงเลยพี่ได้คํามาจม้าหมองดิโหเลยจม้าเปียวเลยตรุว่าเลยเล
ောက်90ပဲရှိတယ်ဘုရားရဲ့လှူဆောင်မှုပေါ့ဘုရားသခင်ကဘယ်လိုဖြစ်လဲဆိုတော့အမေကလေချမ်းသွားတာကိုဘယ်သူမှမသိတဲ့အခါကျတော့အမကြီးကလင်စင်းနေနဲ့ကုတော့ကုတဲ့အခါကျတော့အမေကအစာရေစာမဝင်ဘူးခြေတောက်ကြီးတီးအဲ့လိုမျိုးလေတီးပြီးတော့အစာရေစာမဝင်တော့ပိန်ပိန်လေးပဲကျန်တယ်ဆိုတော့အဖေကဒီကိုကျမခေါ်ထားတော့အဖေကရောက်နေအမေကမလုံးမရောက်ကျမလည်းအဲ့ဒီပေါ့နော်ဗုဒ္ဓဘာသာဆိုတော့ဟိုမေဒီမေအိမ်မှာလည်းကတ်တာပေါ့နော်ဟိုဟိုနေဟိုဘာနေဟောဟိုဖျားဟိုလာရပါဤပေါ့စီဘူးကတ်ဆိုစီဘူးကတ်ဘာကတ်လဲဆိုတော့မရအောင်တော့ကျမပြောင်းလဲသွားတော့ကျမအကုန်ဖြုတ်လိုက်ပြုတ်ခဲ့တဲ့ခါကျမှအမေကအောင်သွားတယ်သူဒီလာဖို့လုံနေတာကျမတို့သူက5မိနစ်ပြီးချက်ထိသွားတယ်ထိသွားတော့အဖေကလည်းဒီမှာဆိုတော့မဖြစ်တော့ဘူးဆိုတော့ကျမတို့ရှေ့နေနဲ့ပြန်လိုက်တယ်ပြန်လိုက်တဲ့ခါမှာဘောတော့လည်းတနည်းမျိုးကတော့မလွတ်တာမဟုတ်ဘူးလေ။ तू ကသူ့ရဲ့အဆုတ်ထဲမှာတခုခုဟိုလည်းမအောင်စိတ်မအောင်လို့လေ။အေးလေအခုနေလို့ကတော့ chance ပေးမျိုးပေါ့။ဒီတစ်ခါတော့မအောင်လို့ရှင်မရတော့ဘူးလေ။အဲ့လိုပြော။ကျမအဖေကိုလည်းတစ်ခေါက်ပြန်လွတ်ပြီးပြီ။အဖေကလည်းအမေချန်တယ်ဆိုတော့ तू လည်းနှလုံးခွဲရမယ်ဆိုတော့ तू ပြန်ပေးတွေ့တယ်။ပေးတွေ့တော့အဖေကပြန်လာတော့နှလုံးခွဲအဖေကနှလုံးဒီမှာခွဲခွဲတော့အဲ့နဲ့ तू အမေကအဲ့ဒါနဲ့အမေကလည်းအမေရိကအတားအားလာချင်တော့ तू ကအဆုတ်တွေပြင်ထားတဲ့အမေရိကလာဖို့။အဲ့နဲ့ဘယ်လိုဖြစ်လဲဆိုတော့အမေကအဲ့ဒူလေးမော်တက်တဲ့အခါကျတော့ရန်ကုန်ကနေထိုင်ဝမ်အကောင်ထိုင်ဝမ်နဲ့အမေရိကကိုထွက်တော့အမေကမိသွားတယ်လုံးဝမိသွားမိသွားတဲ့အခါကျတော့ဟိုအမေနဲ့ပါလာတဲ့အဖေပေါ့နော်ညီမလေးတယောက်ကသူ့ကိုဟိုလေမဲကိုပြောတဲ့အခါမှာအဲ့ဒီညီမလေးကမယုံကြည်ဘူးဖြစ်တယ်သူကဘာပြောလဲဆိုတော့အဲ့ဒီမှာလူတယောက်လာတယ်သူကဆရာဝန်ပေါ့ဆရာဝန်ဆိုပြီးတော့သူကအဲ့ flight attendant တွေမှာရှိတဲ့ဆေးပေါ့နော်အဲ့ဆေးတလုံးအမေကိုထိုးပေးလိုက်တယ်ထိုးပြတော့အဲ့အသက်နဲ့အမေကဒီကိုရောက်လာနောက်လာပြီကျမတို့ဟိုလေရင်ဝဲမှာတက်ချိုတော့ချိုလို့မရဘူးချိုလို့မရတော့သူက flight တန်းเนี่ยဆက်တယ်ဆေးရုံတန်းသွားတော့ဆေးရုံသွားတော့သူကအမေကအဆုတ်ရောဂါဖြစ်တဲ့အောင်မီလို့ကိုယ်အတွင်းထဲမှာကိုယ်ထားတယ်ကိုယ်ထားပြီးတော့သူတို့ဆန်တယ်လားဟာနဲ့သူကလည်းလေဟိုဒီလောက်တော့မှပဲပိန်တယ်ပေါ့နော်အဆုတ်ရောဂါဖြစ်တယ်ဆိုပြီးတော့အဲ့လိုထင်တော့သူတို့ဆန်းတော့တကားအထက်ထက်နဲ့ထားတော့
Now you got a period to turn out of my car, point of your door, you can't tell, and also the root, Tito, I can't tell, do you feel about a long look down, Tito? Tito, I do not aim about your dear gentleman. Do you know me, no gown, kidding, but you know, then you are past that, eh? Do you want to say that damn wrong, Gino, me out, Larry, tomorrow, Gino, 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 Yaba, hello, I mean, a mighty tail, like so tomorrow, the piano, Yana, old one, a so got very clean. To look at Lady Chema, a mere so tema, a mere idea. But I do what? ดีนะล่ะเนี่ยบาบิโลชีก็ปาริตื่นเลยหนูเนี่ยคาจาတော့ตัวบาပြောเลยสรุปดีสะเปญดิหลอกชิชิเนี่ยคลีๆเตี่ยวฉีทาเลยเนาะตะหยอกก็จ่าတော့ดีโกก้าได้มาบ่ตัวไอ้หลุลงจ่าดิพี่รอกาวนี่ไอ้หลุนี่แหละนอกเตี่ยวก็จ่าတော့ตองมวยไต่นาเลยครอสซ้อมทาเลยไอ้อีปอมาเล่เลยบ่เนาะตูไอ้มาตูจุ่ยอ่ะสรุปอเมียพี่โหล่ะพี่โหล่ะ วันนี้เฉยๆมาอเมียแลนี่ตะเกเวอเมียแลส่งพี่တော့งาละมาอภิแลไล่ตัวอันดีอ่ะถ่ายนี่แหละอันดีอ่ะจ้ะเอาแลอ่ะนี่ตัวอ่ะตรุตรงตรุตรงอย่างกว่านี่ชิ้นตุๆคันนี่ชิ้นตุๆคันพี่တော့อเมียพี่တော့ไอ้อันดีอันดีพี่တော့มาจม้าอภิตัวอ่ะอะล่ะแลพี่อ่ะเพิ่งจ๋าพออันนี้ แต่สรุปดูเนี่ยแหละอ๋อยังซ้อมอย่างได้ขึ้นน่ะจม้าแล้วไอ้มาซี้ยงมาตะบัดนี้ก็เราตรุโยกะชาเราซ้อมมาตรุอ่ะจม้าโอ้ไอ้นี่มาจีชื่อเลยสุดที่จม้าสุบช่องเลยสุดแล้วอกโคตัวล่ะคอมาแล้วจม้าไอ้มะคองไงไอ้ซี้ยงมาจม้าสุจ้องเนี่ยประมาณสุจ้องเนาะลูกตาสอตีมาจอกก่อนเลยจ้องเนาะตูก็ผ่าวอ่ะผ่าวတော့จม้าเลยไม่ลงไม่ทาใบซี้นี่มาเลยเนี่ยลุบတော့ใบซี้หมดถုံซี้เนี่ยพี่တော့จม้าแล้ว ตัวนี้โยนเนี่ยนี่สิมาเลยบ้ามันไม่ใช่เลยเบอร์รี่คลีนเนี่ยยัดตีเลยแล้วไม่ใช่เลยตัวเองไปถอดเลยงาสักลงไม่หลูเลยลุกเสียไม่หลูเลยตัวเองไปถอดทําไมไอ้ตัวเองงาอยู่แล้วโหอ่ะออเดอร์สิตั้วลงไงทําไมนี่เสียเอางาฟงข่มเลยสุดถอดตัวคิดต่อฮะเปลี่ยนพ่นเตชาเปลี่ยนหน้าถองไอ้ล่ะไปเจอเลยอ่ะไปเจอเลยจม้าเนี่ยสิทธิ์ขึ้นมาเลยอ้างาลูกงาว่ายาดีล่ะสุดโกโกเปลี่ยนพี่แล้วซ้ําเสร็จนี่เลยบ่เนาะ คริสโตเอวิญญูยาบ่งามาเลิกยามเลยเตะบ่างามาไอ้หลูอัดเลยสรเอ้ามาจม้าเปลี่ยนผัดเลยเปลี่ยนลิล่ะแล้วคําพาตุ่ยอ่ะเลยสรพยาถ่าวรพยาเนี่ยตบอทาเอาตุ่ยอ่ะเลยแต่ตัวตบอทาจีเนี่ยเจซูพุ่งจัดเลยดูริโอฉิดจัดเลยไอ้อะไรตุ่ยล่ะนอกอตีตีอ่ะมั้ยสรคริสโตเอลุ่งส่งตัวได้อย่าริโอต้องเนี่ยควยกาละมาจม้าโหลบ่าลงอ่ะเลยสรไอ้อะไรตนเต็นเนี่ยหาจม้าเทเนี่ยไม่ผิดล่ะ แล้วโมเลยใส่หมวกปูเดี๋ยวน่ารู้อยู่ในแดนซ์มาจะมาเปลี่ยนไปแล้วตอนนี้อ่ะอะไรวะเนาะอ่ะจะมาดิเสียรู้ว่าพี่เอาอย่างเจสุจินเนี่ยมาเดี๋ยวบัวร์พี่เอาแล้วจะมาดิเสียแล้วโอ้ยดูจำมาไหมจะมาเสียไม่ติดหมดเนาะมาไหมมาเรียกว่าสิ่งชั่วจริงเนี่ยหมดเราลงมาติดอ่ะมาเดี๋ยวบัวร์พี่เอาแล้วดิเออสรุปตุ้นๆเนี่ยฮัลโหลอ่ะเนี่ยมาเกี่ยวกับจีจีบาร์เลยสรุป ก็ตัวมันเนี่ยเลยดูเลยตัวเลยก็เออเราบอกพี่แล้วเลยให้ดูเลยเลยแต่เราไม่พี่เลยเออเราบอกเนาะจะมาดูไอ้เทน่ามาชี้นี่เราจะมาเราไม่ตีไม่ตีเลยคำว่าพี่เอาอะไรแบบนี้แล้วเกิดที่เจเน่ไม่ใส่เราจะมาเราลงว่าจะบอกตัวอะไรเสียมาเล่นเต้นเสียเล่นเต้นเราจะมาเราปูเชนอะไรบ้างเนาะพี่เอาเลยจีซูเจเน่หรือเสียรู้เลยยังจีซูเจเน่ที่ยังมีปัญหาเลยจีซูจะมาเลยที่ยังเป็นกังวลมีปัญหาสิจะมาเราดูอันนี้เนี่ยเราไปดูว่ามันที่ไหนมาบ
ဖြစ်တယ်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 ဒါပေမဲ့ကျမဖျောက်လေးချစ်တယ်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 လားချစ်တယ်ဒါပေမဲ့ကျမရဲ့ဘဝမှာလူမျိုးမှုဆိုရင်လူအပ်နေတယ်ဖြစ်နေရသေးပေါ့ဒီတေဘောရရဲ့ဘဝကဖြစ်နေရတယ်ဒါကျမအရင်တော်တော်စဉ်းစားတယ်အရင်စဉ်းစားတယ်အော်အမေနဲ့အဖေခရီးရံပြလို့ဖြစ်လာတယ် ဒါပေမဲ့နောက်ပိုင်းကတော့ငါရှာစားနိုင်ခဲ့တယ်။မောင်မိုက်ထဲမှာလည်းရှာစားနိုင်ခဲ့ဆုံးကျမပဲလို့ကျမယုံကြည်တယ်။ဒါပေမဲ့ကျမမှလူမျိုးချင်းမရှိဘူး။ဘာဖြစ်နေရလဲကျမအမြင်ကုတ်ကုတ်ကိုမေကွန်းထုတ်တယ်။အဲ့မေကွန်းထုတ်နေတဲ့အခါမှာပဲကျမကရှာထွန်းထွန်းရဲ့မင်းစထရီကိုကျမတွတ်ကြည့်နေတယ်။
ရှမ်းသူတို့ရဲ့မင်းဆွေကိုအစကတော့တိတ်မကြည့်ဘူးဒါပေမဲ့အရင်ကတော့ဆရာသူတို့စပြောင်းတဲ့ခါစားတော့ကျမတို့စမှာပေါ့နော်ကောင်းကောင်းပဲမှာကျွန်တော်တို့ဖယ်လို့ရှိခံခါလုပ်ဖြစ်တယ်အဲ့ဒါကတော့တည်တယ်ပြီးတော့လေဆရာထွန်းထွန်းကကြောင်းလေးတာနဲ့ချက်ချင်းဖျားတခင်နိုင်ငံအတွက်ရာနှုန်းအပြစ်ခြေဆုံးခံသွားတယ်အဲ့ဒီခါကတော့ကျမစိတ်ထဲမှာတော့အံ့ဩမိတာပေါ့နော်ဒါသတိမီလေးတုံးရောက်ရ
ไม่ใช่ผู้สูงชีพแต่ดูมาตัวลงในมาแล้วไม่รู้โลกาโลกุสุ่มผู้เลยรวยแล้วไม่รู้เนาะจังหวะต่อมาไม่รวยโลกาโลกุสุ่มสวัสดีเอ๊ะอะไรมีบ่เนาะตัดมีเราผิดอ่ะนะจังหวะเราเราอย่าไม่เครดิตไปละบ่เนาะผู้กูกูเสียรู้เครดิตไปเนี่ยเราโอเคแต่ไม่นอกไปจังหวะไม่ใช่ที่ตัวเราเนี่ยจ่ายในงานจ่ายทั้งนี้หรอกแต่ไม่นอกไปเนาะจังหวะที่เสียทุนทุนเฮาจังหวะชาติไหลอุ้มเองบ่ ชาติไหลมาสู่ชาติเอเสียกุกุเลยเนี่ยแต่เด็กขันชีอาเขียนจะมาปูดีหรือว่าโอ้ชีพตัวเลยเอเสียนอกกุกุเนี่ยเสียกุกุเนี่ยเด็กเด็กเด็กปุ๊บจะไปดิสฟรองเลยครับบ่เนาะตัวเราจูชินเสียนามิจิสวัสดิ์มาตีเลยจะมาดูอะไรตัวเราสิมาจูชินอยู่แค่อะไรเสียจีอุ้งแค่ยาตาบ่เนาะจะมาก็ลงตีเลยอะไรอันนั้นตัวเก็บปุ๊บจะไปดิสฟรองเลยฮาริบ้าที่เราแต่ชินเนี่ยพี่เอาไปดูยาตัวเลย พี่รู้แต่ชินเนี่ยพี่เอายาพี่ด่านเนี่ยเลยโอ้แต่เก็บเอวุ้นที่นี่ไปมาอิมตามาจมารู้จักจานนี่ละดิเอออันนี้มีสูตรเลยฮะพี่รู้เสียทุเรศมีสูตรได้หมดที่เด็กทำมาตัวนิชินปีละนิชินปีปีเด็กดูได้เนี่ยแต่เด็กขันจัดละอายามีรู้ก็พี่เนี่ยเลยดาวรถเด็กเกิดเด็กพี่เอามาไปดีแต่เราที่ดีมีรู้ก็พี่เสียเจ้าเลยมีชีวิตบ่เนาะพี่รู้ตัว ตัวเรียนเนี่ยได้โอ้นั่นเนี่ยต้องเนี่ยเราเลยคิดเองคิดดามอกูเสียตัวเรียนเนี่ยได้แบบนี้เสร็จเป็นสัมเพรียนเนี่ยได้มากูกะที่เด็กแค่พี่เอาลูกเด็กลูกพี่เนี่ยตัวชั่วโซ่โอ้ไม่ยอมจิ้วจุดแค่เนี่ยเอวไปเลยแล้วคิดดูแล้วขันตัวเลยลงว่าคิดดูอยากสีตัวเลยบ่เนาะสุดหรอลูเรียเราเกี่ยวใจเลยเกี่ยวใจไหมลูเรียเกี่ยวอีที่เสียทุนทัวร์ไม่สับเพราะเป็นการสูรุ่งชีเนาะไม่ยอมจีเรียดูเดียพี่เอาอยากสีเสียเจ้าเนี่ยชีบ้าบุ
ောင်ပရော့ဖက်လားတကယ်ဖျားရဲ့လူလားဆိုတာတော့ဟိုခုနောက်ရှိတဲ့လူကတော့ပိုင်ပိုင်ချာချာတည်ပါတယ်ဝိညာဉ်မျက်စိနဲ့တောင်ကြည့်ရှာမလို့ဘူးအဲ့ဒါတွေကတော့ဟိုအပေါ်ရတဲ့သေးကနေကြည့်လို့ရတယ်နော်ဒါပေမဲ့ဝိညာဉ်တော်ဆိုတာအင်တာနက်ဆိုင်တယ်ဆိုတာဒါဝိညာဉ်တော်နဲ့ကြည့်ခိုင်းတာတော့မဟုတ်သေးဘူးဒါပေမဲ့ဝိညာဉ်တော်ရဲ့အကြောင်းကအင်တာနက်ဆိုင်တယ်ဆိုတာကျွန်မသဘောပေါက်တယ်ဘာကြောင့်လဲဆိုတော့ကျွန်မကပရော့ဖက်တင်နဲ့လည်းအများဆက်ဆံခဲ့ဘူးတယ်ဟိုမစ္စတာပရော့ဖက်ဖြစ်သွားတဲ့လူနဲ့လည်းကျွန်မဆက်ဆံခဲ့ဘူးတယ်တကယ်ဖျားအုံပြတဲ့လူနဲ့လည်းကျွန်မဆက်ဆံခဲ့ဘူးတယ်အဲ့အလိုမျိုးကနော်လေနာနှစ်ဖက်နင်းတဲ့ဟာတွေနဲ့လည်းကျွန်မဆက်ဆံခဲ့ဘူးလေဆိုတော့ကျွန်မဘဝမှာဒီ prophet နဲ့ပတ်သက်လာရင်တော့လေဟိုအများကြီးမသိရင်တောင်မှကျွန်မအတိုင်းဝိုင်းထဲမှာတော့ကျွန်မတော့အများကြီး prophet အကြောင်းသိတယ်အားလုံးလူလူနဲ့ဆက်ဆံခဲ့ပြီးတော့ကျွန်မသိတယ်လေဆိုတော့အထူးသဖြင့်ဆရာဒီလူမြောက်ချင်းကျွန်မခံစားနေတဲ့အရာဒီတခုခုလူနေငါဘာလို့တလောက်လူနေတာလဲနော်နော်ဘမကြီးမလဲကျွန်မဟိုတကယ်လူအပ်တဲ့နေရာဒီမှာကျွန်မဟုတ်စေဖို့တပွားတတ်တတ်ပေါ့နော်ဒါဖျားနေပဲဆိုင်နေကျမ music ကြီးချင်းနေတာပဲဘာဖြစ်နေရလဲဒီဒီဘောရာပေါ့နော် music လေးကြီးနေတာပဲပေါ့အဲ့ဒါနဲ့နောက်အဲ့ဒီဟာဒါလူငါလူအပ်တာဒီဆရာထွန်းထွန်းကိုဖျားတခင်ပေးတဲ့ beat တွေဒီဆရာနဲ့ပဲဖြစ်ပါလေဆိုမှဖျားတခင်ကျမကိုနော် remind လုပ်လိုက်တာမင်းလူအပ်နေတဲ့ deliverance ကဒီဆရာထွန်းထွန်းအဖြစ်ငါပေးထားပြီဒါဆိုတော့ဒီအဲ့နဲ့ Jesus အများကြီးနေအစတော့ကျမခေါ်ချင်တော့ကြာပြီဒါမဲ့ဆရာဟိုအတိုင်းဝိုင်းလူတွေကတိတ်ပြောနေတော့ဒီကျမနဲ့ခင်တဲ့မိတ်ဆွေစားနိုင်မှမလားပေါ့နော်ကျမတော့စားနိုင်တယ်လေမိတ်ဆွေစားနိုင်မှမလားပေါ့နော်အဲ့ဒါတွေတော်တော်စဉ်းစားတယ်ဒါမဲ့လည်းဟဲ့ဘာပဲဖြစ်ဖြစ်ပေါ့နော်ကျမကတော့မိတ်ဆွေတွေကိုမိတ်ဆက်ပေးမယ်လို့ဆရာနဲ့ဒါလည်းမတည်တော့မှဆရာရဲ့ online ကိုကြည့်ပါသူ့ရဲ့ ministry ကိုကြည့်ပါပေါ့နော်ဆရာရဲ့ ministry ကိုကြည့်ခြင်းအပြင်သူဟောတာတွေကိုနားထောင်တတ်တဲ့သူ့ကိုဖျားခိုင်းတဲ့အရာပေါ်မှာဖျားတခင်အလုတ်လုတ်တလားမလုတ်ဘူးလားဆိုတာတေချာဆန်းစစ်ကြည့်ဖို့ပေါ့နော်ကျမခရစ်စတီနာတို့တငယ်ချင်းတို့ခင်စားမွေးတို့ဟိုမှာခဲ့တယ်တို့ကျမတို့အားလုံးပေးတယ်ကျိုးတော့တို့ကလည်းချက်ချင်းဟိုလက်ခံနိုင်တယ်ကြည်လာနဲ့ကွန်ပျူတာလည်းချက်ချင်းခေါ်လိုက်ခေါ်လိုက်ခေါ်လိုက်ဆိုအလုံးအတဘောတူနေတော့ဟောနော်ဖျားခင်ကလည်းတကယ်လိုအပ်လို့ပါကျမခေါ်လို့လည်းမဟုတ်ပါဘူးတကယ်တော့ဖျားခင်ကကျမတို့စီမှာလိုအပ်လို့ဖျားပူပေးတဲ့သဘောဖြစ်ပါတယ်လို့ဖျားအများကြီးစုတင်ပါဖျားတာရဲ့ဘုံကြီးပါစေပြီးတော့ဆရာတို့မြောက်ကိုလည်းဖျားခင်ဒီထက်တာရဲ့အတုံးပြုပါစေတိုက်ခိုက်ချင်းခံရတာတော့
ဒါခရစ်တော်တောင်မှအရင်တက်ခက်ချင်းခံရတာပဲတက်ခက်ချင်းခံရမှအောင်မြင်မှုရတယ်ဆိုတာသိရတယ်လေတက်ခက်ချင်းမပါဘဲနဲ့တော့အောင်ပါအောင်မြင်တယ်လို့ပြောရမှာလေဟုတ်တယ်မလားဆိုတော့ကျွန်မအနေနဲ့ဒီတော့ခုခဏတော့ပေါ့နော်ဘလောက်နောက်ရှက်မှုဝင်လာတယ်လေဆိုရှင်ကျွန်မမျိုးသားကကျွန်မဆင်မလက်မတင်နေတော့ဘောလေတူကပြန်တော့မယ်လေပြန်တော့မယ်ဆိုတော့သူ့ရဲ့ဟိုတနေ့တော့ကပါလာဒီနေ့ပါလာတဲ့သူ့ရဲ့အိတ်ကူလေဟိုအင်ဂျီလေးဟိုယူလာတဲ့ဟာအိတ်ကံတော့ပြန်တော့ဟုတ်ကဲ့ကားနောက်ဖုန်းတော့ဖွင့်မယ်ထိပ်ပြီးပြန်တော့မယ်အချမလေးဟဲလို့မလို့ပါနေမလို့ပါနေတော့အဲငါပြောနင်းလို့အစဖျားတခင်အလုံးလောက်တော့မယ်ဆိုလို့ရှင်စာနာကအင်မတန်နောက်ဆက်တက်တယ်ဆိုတာနင်းတတိမရဘူးလားလို့နင်းအဲ့တော့တတိထားမိပါပါလားလို့အဲ့တော့ဟုတ်ဘူးတဲ့ငါမနေချင်တော့ဘူးတဲ့ငါပြန်တော့မယ်တဲ့မဟုတ်ဘူးလို့ I love you ဆိုသူပြောတယ်เออแล้วหลบตัวล่ะพอเนาะเจซุรอจ้ะอะแล้วเนี่ยตัวอถกก็เปลี่ยนกายนี่เปลี่ยนวินลาเลยไม่โมวินฉลาดไม่ตัววินลาล่ะจม้าตูบอกเลย I love you โลนี่นี่บอกตะกี้တော့ตูจม้าตองตะดิมาทามีตูอ่ะตูโหเสียรู้มินิสตรีจม้าชินจ่าเลยกูตะเตกันเฉ็ดดิเสียชินจ่าดาวไม่ห่มตะเตกันเนี่ยดูตะกี้ตะเตยาได้ดูเนี่ยไอ้ชินจ่าเฉ็ดจม้าตูชินจ่าเลยชินจ่าတော့ตูอ่ะอะซ่าลงอ่ะเสร็จมั้ยเอาไปยังเสร็จมั้ยซ้าซ้าได้အဲသူလည်းသူ့ကိုသူတော့တိမှာပေါ့နော်အဲစိတ်ဝင်စားတော့သူနဲ့ဟိုတနေ့တော့ကဆိုတော့အာနေဘယ်လိုလဲလို့ပြောတော့အေးတဲ့ငားတဲ့ငားတဲ့နှချင်းခံမဲတဲ့ဒါမဲ့ငါနှချင်းခံတာကလေတဲ့ငါအတွက်ပဲဖြစ်ပါစေနဲ့တဲ့ကျွန်တော်ရဲ့ family အတွက်အားလုံးပါပါစေပေါ့နော်အေးသူကအဲ့လိုမျိုးပြောအဲ့ဒါကျမလည်းဒီတိရသွားတော့ပေါ့နော်ကျမလည်းအော်ကျမခံတာလေကျမရဲ့ family အတွက်ပေါ့ကျမရဲ့မိစင်ဖတ်ဆက်ဟိုကျမရဲ့ညီကိုမောင်တို့ကကျမညီမတွေအတွက်လည်းပါပါစေပေါ့နော်ကျမလည်းအဲ့ဒါနဲ့အဲ့ဒါစဉ်းစားမိသွားတာသူကပဲ family အတွက်ခံတာဖြစ်ပါစေပေါ့သူအဲ့လိုမျိုးဆုံးဖြတ်ချက်ချဒါတော့မှနော်တကိခံခါဒီမှာဆွဲလေးလားစာရာကမရဘူးအဲ့နဲ့ကျမလားဟာนี่สาดาซวยเลยสวนนี่ดิถ้าบาลูกพยาศีลาราพยาสานะลงมาไม่ใจดูลูกนี่ลงหยอกทิ้งหยอกมาสานะลงมาไม่ใจดูเนาะลูกนี่ดิถ้าถามาสุเดี๋ยว I love you ลูกด่าขึ้นบาลูกอะไรชอบเนี่ยว่าดิไม่ยามหยอกเลยหุบเด้ลูกตะโบสุญีมาก้าวเน้สุเดี๋ยวอีหุบเด้สุงาลาတော့ไอ้มานิชินะคาคําพี่ยองูบาเลยยอဘာမှကျတော့ခါလက်အကြိုက်ဖက်ခါလို့ကမူပြီးမှအမကျေးဇူးတင်နေပေါ့နင်တို့ဖျားတုံးပြည့်ကျေးဇူးတင်ပါညာတင်ရဖျားကိုကျေးဇူးတင်နေပေါ့ဆရာထွန်းထွန်းတို့လည်းကျေးဇူးတင်တယ်ပါညာအကြိုက်ကျမကိုဖက်ပြီးမူနေတာသူမြင့်ချင်ခံပေးနေတော့မှအဲ့နဲ့သူလွတ်ချင်ရသွားတာပေါ့ဟာလေလုယာရောက်ရှားနာနာပုံစံပါတယ်အားလုံးလည်းဖျားခင်ရဲ့အဲဘုံသင်ရှာဖို့ဖြစ်ပါစေ။ယေရှုနာမနဲ့ကောင်းချီးပေးပါရစေ။နကိုမမြိုက်မကြောက်အဖိုးဖွားတွေတည်တော့တော့မြိတ်ကမကြခံဘူး။ဒါမဲ့မင်းညာဖြစ်ပြတဲ့မိရှိတရားလေးဘူးမတူမီနေတူမီတူမကောင်းတာလုံးမြိတ်ရဖြစ်သွားတယ်။ဒါမဲ့မင်းညာတဲ့အစားမိပါလေပါအလုပ်ထဲမှာဘောနော်ဆရာထူးထူးတို့လင်များရောက်တယ်ဆိုတာလေကျွန်တော်မသိခဲ့ပါဘူး။ကျွန်တော်ပြီတော့အာကျွန်တော်အလို့ကလည်းနည်းနည်းကြားနေဆိုတော့လေဟိုကယူနီဗာစီတီမှာအဲ့ဒါကြောင့်ဘရက်တာဆိုလို့ရှိရင်ကျွန်တော်အေးပဲပြောတယ်ဒါပေမဲ့မင်းညနေ့လီ3နိုင်နဲ့4နိုင်ကြာမှာကျွန်တော်ရဲ့ဘရက်တာလုံးလုံးအေးလို့မရဘူးလုံးလုံးအေးလို့မရတော့ဘာကိုတွေးနေလဲဆိုတော့ကျွန်တော်မိသားစုပေါ်မှာဘုရားဘာကြောင့်ဒီလောက်ကိုကောင်းမြတ်နေတာလဲဆိုတော့အကြောင်းကိုစဉ်းစားတဲ့အခါမှာလုံးလုံးအေးလို့မရဘူးလုံးလုံးမရတဲ့အခါကျတော့ပြန်စင်းစားတာအခုနာဒီမှာပြေးနေတဲ့ဟိုအင်ဂျင်နီယာကျွန်တော်သားကြီးပေါ့နော်သူကဒီနှစ်နှစ်အရွယ်ရနေပြီတော့မှအစမဖြစ်တာပေါ့နော်အသက်ရှူကြနေတာပေါ့အဲ့ဒီလောက်တော့ဖြစ်နေတဲ့သူ့မြန်ဆူတောင်းနေတယ်မူဘီမြေကြီးချပြီးတောင်းနေတာအကောင်ကလည်းတိတိလေးနဲ့တချီလို့မြေကြီးချပြီးဆူတောင်းနေတယ်ပါလီလို့နေတာလည်းလူကလည်းစိတ်မရှိဘူးပေါ့နော်အဲ့ဒါဒီလိုပဲနေပြီးတော့အခုချိန်ထိကိုငါ6နှစ်ตาอองจรตาเลยตุ้ยอัสมาล้นๆออกเปล่าตัวเลยอาเมนอะเนี่ยเอออจองเลยซินซาเนี่ยอกุอินยอบาจองจิโลก้องเดอินก้องจรรู้มีตาสกูบะยาบาจองจิโลโกก้องเนี่ยนี่ตะเลยสุดแล้วอจองเปลี่ยนตุ้ยอะคาอินยาเลยอจองเปลี่ยนตุ้ยเปลี่ยนฮอจรรู้บอกว่าพะยาบลูพี่ๆดิโลก้องเนี่ยนี่ล่ะเลยจรว่าบาล้นนี่ล่ะเลยอกุบาดิตุ้ยนี่ล่ะเลยก้องเนี่ยมาบาดิชี้นี่ล่ะเลยสุดแล้วเปลี่ยนซินซาเปลี่ยนอ๋อไอ้ดิอภีโหตีจริงเนี่ยညနေကိုအဖြစ်ပေးမယ်ဆိုတာကောင်းတယ်မှာလေ
ตัวสุดาปอนี่แหละป้ามาเลยน้ำเลยตอนนี้มาจ้าพูดมาคำพูดเลยติดติดสุดาที่ไม่แก่นี่สุดาประมาณนี้ไม่แก่นี่สุดาที่นักข่าวเมียบ้าอเมริกาอยากจะเซ็นนี่สุดาที่แต่เมียที่อยู่ดอกจอมมันมันเปลี่ยนหลงผิดตัวเลยสุดท้ายมาโกงโกงโกงพี่นี่อีประมาณสักอะไรก็งงตัวเมียลงมาตัดเปลี่ยนมาสุดมาชี้เลย อ่ะลูกเป็นพี่ที่การเราไม่ยากเราอุ้งสูบีเราสิ่งที่มาโกงโกงโกงพี่นี่เราจะคุยอะไรพี่เด้จะเล่นน้องเล่นลาพี่จะว่าโอ้เราจะคุยอะไรเราจะเดี๋ยวเขาจะดีเจ้าที่มาเดี๋ยวเราสิ่งที่เราไม่ก้าตัวอุ้งสามไม่เปลี่ยนแต่เด็กคือเราจะก้าวไม่เปลี่ยนแต่ แต่เช้าเช้าเนี่ยเราสับเพี้ยนเลยโอ้เดี๋ยวเราไม่ทราบว่าน้ำเมฆอะไรแบบนี้เป็นอะไรบ้างสรุปตัวอเมริกาเยอะเสียจนเบื่อเริ่มเพี้ยนตุกรุ่นเลยเราสับไม่ใช่แต่ตุกรุ่นเพี้ยนตุกรุ่นดาวน์อะไรมาไอ้สันไอ้สิ่งอะไรก็เนื้อสก้าจะเอาปอดมาหนาหนีไปแล้วตัวเนี่ยตะเกียบวิญญาณนู้นท่าไปแล้วตัวเช่นเดียวสรุปตัวเราเกิดจริงไอ้มันน่าเลยไปแล้วจะเกิดยังไงวะไอ้เรา โซ่ใช่ไหมมันโซ่พี่กูว่าเราจะใส่ได้มาแล้วดูว่ามือเนี่ยกูสักคนนี้ก็จีรัสว่าเราพี่จะมาพี่ตาสว่าพี่เราจะใส่ได้เปล่าทำไมจีเจอเราไม่รู้จีเลยใช่ไหมเนาะไอ้มาจะจะเนาะเกิดจีรัสเหรอกูยังก้าวหน้าหรอไอ้นั่นเป็นตัวเราก้าวหน้าเลยทำไมแค่ทำไมดูว่าจะเราแต่ก็ตัวเราเราจีรัสเราจีรัสไปแล้วไอ้มาไอ้พี่อากูมีกูพี่เราว่าพี่อากูไม่อยู่ในปานิชินะไอ้ใช่ไหม ยันเนี่ยยังไงขอว่าจะต้องตามพี่เดินเดินจากเราจะย้อนกลับพี่เดินแล้วพี่ก็ไอ้ซีนี่เนี่ยพี่เดินไม่ได้พี่รู้เจ้าเด็กกันจะเซ็งว่าเจ้าไอ้เราสิเลยตัดสินใจกันจะจะว่าเจนเนี่ยตัดสินใจเนี่ยไอ้เราอันนั้นไม่ใช่มาตัวเราตัวเองตัวเราตัดสินใจแค่ติดจ่อเราไหมแต่ละตอนดูนาฬิกาเราไอ้เราสุดท้ายพี่เพื่ออะไรเอาไว้ก่อนสุดท้ายเนี่ยย้อนกลับเจ้ากันด้วยตัวไอ้เราเลยสรุปเราทำไม่ได้ทำไม่ได้เราจะ ยังไงเขาอยู่มาเนี่ยเจ้าสุสานเจ้าสุสานด้านนี้เสียมันตัวอะไรหูมันเป็นไม่ใช่เช่นเจ้าหนุ่มแต่ถ้าเราแต่เช่นเดียวกันอย่างคริสเตียนเช่นเดียวกันอย่างแต่เราว่านั่นเหมือนกันเราไม่ใช่ตัวเราไม่ใช่ไม่ขนาดนั้นเราไม่ใช่เราเนาะแต่เรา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 เราไม่ใช่เราเนาะแต
ကျွန်တော်မိရတယ်ဘာဖြစ်လို့လဲတော့မသိဘူးသူကလည်းကျွန်တော်အသေးစိတ်လို့ကျွန်တော်မသိနိုင်ဘူးဒါပေမဲ့သူကရက်ဆိုးရတယ်ကျွန်တော်ကဆယ်နဲ့ဆက်တရအိမ်ပြန်မလာရင်သူဆိုးရတယ်သူဆိုးရတယ်တော်တော်ဆိုးရတယ်ကျွန်တော်လည်းအဲ့ဒါဘယ်လိုလုပ်ပြီးရတာလဲဘမာပြီးမာလဲလို့အနှိမ့်ချခါတော့မသိဒီရောက်တော့လေကျော်လေဟိုဘမာပြန်နေပို့တာတော်တော်ရှူးရှားရောက်လာတော့ဒီမှာဒီလိုကျွန်တော်လူရောက်လာမှုမလို့အဲ့တော့ဆိုရင်တခါမှမကြောက်တဲ့ဗီဇာမျိုးနဲ့ကျွန်တော်ရောက်လာတယ်ရှိမှတော့မသိဘူးနော်အဲ့ဗီဇာမျိုးနဲ့ရောက်လာတယ်အဲ့ဗီဇာမျိုးရောက်လာပြီးတော့ဒီမှာဘယ်လိုမှမထင်မနဲ့ကျော်ကြောင်းဝင်ရတယ်စကောရှစ်အပြည့်ရတယ်အဲ့ဒါလည်းမဖြစ်နိုင်လို့ထင်တဲ့အရာရတယ်ပြီးတော့အလုပ်ရတယ်နော်အဲ့လိုရတယ်ဒါပေမဲ့ကြောက်ပါမယ်ဘလို့လဲဒီကြောက်တာအရင်ကြောက်တယ်နော်နောက်တော့ကျွန်တော်ဥစားနောက်ဥစားတော့ကြာလုံးခဲ့တဲ့စီစကနေ့တော့ကြာတော့ကျွန်တော်ဒီဆုံးကနေ့မှာအဲ့မှာကြာတော့ကျွန်တော်အဲ့ဒီအလုပ်ကထွက်ဖို့ဖြစ်လာတယ်ဖြစ်လာတဲ့အချိန်မှလည်းလေတော့ကျွန်တော်အလုပ်ပြောင်းဖို့ဖြစ်လာအလုပ်ပြောင်းပြီးတော့ကျွန်တော်အတူရုပ်မိုက်ပြောင်းအလုပ်ပြောင်းပြီးတော့အဲ့ဒီဥစားအဲ့ဒီကျွန်တော်အထူးဖြင့်ဖြည့်ဆုံးရပါရအလုပ်ပြောင်းချင်လာပါဆိုတော့ကျွန်တော်ကအစဒီဒီ Silicon Valley မှာကျွန်တော်လုပ်တယ်ဒီ just software engineer လုပ်တယ်ပေါ့နော်လုပ်တော့ကျွန်တော်ကဒီ how စိတ်ဝင်စားချင်အချောင်းရင်းကလူကိုယ်တည်းကူကဒီဒီ technology နဲ့ဒီစိတ်ပညာနဲ့ sexy လို့ကျွန်တော်ဖေရဟိုကပေါ့ radiologist ဆိုတော့သူကဒီဒီဓာတ်မှန်နဲ့ပတ်သက်တော့ဟိုရဲဆိုတော့သူရောက်ပါကျွန်တော်ဒါစိတ်ဝင်စားခဲ့တာပေါ့နော်ဒါပေမဲ့ဒီရောက်တဲ့ခါကျတော့ဟိုအချောင်းတွေပြီးသွားတဲ့ခါကျတော့အလုပ်ကောင်းတာဒီ chip business တော့ဒီ Silicon Valley မှာဒီ chip develop လုပ်တာဆိုတော့အဲ့ဒါကိုလုပ်ပြီးတော့ကျွန်တော်ဒီကျွန်တော်လုပ်ချင်တာမျိုးတောင်းကြောင်းမှာတော့ကျွန်တော်လုပ်တယ်ဒီဟိုပါပေါ့ဒီ neural network တို့ဒီလူအုံနောက်နဲ့ဟိုစာဒီ narrative ပါနေနဲ့ဟိုစာ design လုပ်တဲ့ဟာပေါ့နော်ကွန်ပျူတာတွေပဲတူတာပဲအဲ့ဒါကျွန်တော်လုပ်တယ်အဲ့ဒါပဲညာလက်ခဲ့ပါတယ်ကျွန်တော်ဒီမှာကျွန်တော် master ရခဲ့တယ်အဲ့တော့ကျွန်တော်အလုပ်အဲ့မှာကျွန်တော်ဖြစ်ဆုံးတဲ့ခါကျကျွန်တော်လုံးဝစိတ်တွေမပြောင်းပေါ်လာဒီအားမပြန်လုပ်ချင်တယ်ပြန်လုပ်ချင်တယ်ကျွန်တော်အလုပ်ထွက်ပြီးတော့ကျွန်တော်ဒီဥစားဒီ physics လုပ်ချင်တယ်ပေါ့နော် medical physics ပြန်လုပ်ချင်တယ်ပေါ့နောက်ပြီးတော့ကျွန်တော်အဲ့ဘယ်တော့ဆို technologies ပြန်တက်တယ်တက်တော့လေဘယ်လိုဖြစ်လဲသိလားကျွန်တော်ကဘုမဆိုင်ရအောင်လုပ်တာ
သူ့ဆိုရင်အနိုင်ကျင့်ပါဆိုတာလူလည်းကြောက်အနိုင်ကျင့်ပါလားအင်းဒီအမေရက်ကျောင်းသွားရင်ဆရာရက်လက်သွားပြစ်စိတ်ကအဲ့ဒါပြောသေးလားကျွန်တော်ဟောမယ်ကျွန်တော်ဟောဥစားတဲ့လူတိုင်းကျွန်တော်အနိုင်ကျင့်ချင်မနာလို့လူလည်းဖြစ်ပြောပါတော့ဆိုဥစားကျွန်တော် background မှာတီးပြောဒီလိုလိုလိုက်တော့ဆိုပြီးတော့လည်းဖြစ်ပြောပါတော့အဲ့အလုံးဝင်လေကျွန်တော်ရဲ့နည်းနည်းဟိုဟာလေ supervisor ဖြစ်နေဟိုဟာလေကျွန်တော်ကိုအနိုင်ကျင့်ဒါမျိုးမျိုးနိုင်ကျင့်ဒါနိုင်ကျင့်နေရတယ်ကျင့်ဒါအဲ့တော့နောက်ခရစ်စတန်နဲ့ကျွန်တော်လည်းအဲ့ဒီ ready သွားပြီးတော့အိမ်မှာလေကျွန်တော်သွားဖြတ်တဲ့အချိန်မှာအဲ့ဒါကျွန်တော်အဲ့ဒါကုလားပြီးကျောင်းသားအချိန်မှာကျွန်တော်အနိုင်ကျင့်ရနော်ကျောင်းသားအချိန်ဆိုတော့ကျွန်တော်ကျောင်းပြီးခါနေကျတော့အလုပ်ကကျက်သွားပြီအောင်ဒါပေမဲ့အဲ့ဒီမှာကျွန်တော်သွား ready သွားတော့သူ့ဖြတ်ပြီးတယ်ညောကျောင်းကျွန်တော်ပြောတယ်ကျွန်တော်ကြောက်တယ်နောက်ကျွန်တော်အဲ့စားဥစားမျက်နှာရဖို့လိုတယ်ပေါ့နော်ဘာလို့လိုလဲမျက်နှာရပြီပဲနော်ဟိုပြားတင်တော့မျက်နှာရပြီပဲနော်ဆိုတော့ကျွန်တော်အဲ့ဒီအပတ်မှာကျွန်တော်ပြန်သွားကျွန်တော်ချက်ချင်းပဲအဲ့တော့အလုပ်ခက်တဲ့အချိန်မှာကျွန်တော်အလုပ်ကျောင်းတီးကလောက်ရပြီကိုအလုပ်သူတို့အလုပ်လက်ခံတဲ့အတွက်ကျွန်တော်ကိုပတ်စံပေးတယ် bonus ပေးတယ်ပေါ့အဲ့ bonus ပေးလို့ခါတော့နော်အဲ့လိုမျိုးပေါ့အဲ့လိုလုပ်ပြီးတော့အဲ့ဒါကိုကျွန်တော်စလုပ်တော့ကျွန်တော် technologist နဲ့လုပ်ရတယ်ဒါပေမဲ့ကျွန်တော်လုပ်ချင်တာ physics နော်အဲ့လမ်းကိုလည်းဖျားတင်ကဖွင့်ပြီးတယ်အချိန်တက်ကဖွင့်ပြီးတယ်ကျွန်တော်ပြောချင်တာဗာလဲဆိုတော့ဒီဟိုစားဒီဟိုဖျားတင်ကခင်ခွတ်တော်လက်ကွားကိုင်းမှာခင်ခဲ့တာဟုတ်တယ်ကျွန်တော်လက်ကားနဲ့ပြီးပြီပဲကျွန်တော်လက်လီနဲ့ပြန်ရတာအရှိတချို့ဟာကျွန်တော်မသိတဲ့ခါကျကျွန်တော်ကလေကျွန်တော်ပဲဖွင့်ခဲ့တာလားဒီတကားပေါ့ဝင်ပေါက်ကလေးနော်စာရဲဝင်ပေါက်ရှိ6လောက်ရတကားပေါ့လေးရှိဝင်လို့ရချေထိုးစားရှိဝင်လို့ရနော်ကျွန်တော်အဖေပေးရဖွင့်ပေးရတာတချို့ပေါက်တယ်ကျွန်တော်မသိဟုတ်လားဆိုတော့ပြန်ပေးရတာရှိတယ်မနေ့ကဆရာပြောရင်အလုံးစုံသောတရားကိုကျင့်သိနေပြီဆိုဟုတ်တယ်လို့နော်တချို့အဟာကငါဥစားတော့ဟို act of faith ပေါ့နော်ဒီယုံကြည်ခြင်းနဲ့နင်းလိုက်တဲ့ဝင်လိုက်တဲ့လှုပ်လိုက်တဲ့အရာဒီခုနှစ်ပတ်ပတ်လိုက်တဲ့အရာနော်ဒီနှစ်ချင်းခံလိုက်တဲ့အရာကျွန်တော်အကုန်လုံးနားလည်ချင်မှနားလည်မယ်ဒါပေမဲ့ဆရာကိုပြန်နေပေါ်ပြဆိုကျွန်တော်သိတယ်ဒါကြောင့်ယုံကြည်တယ်ကျွန်တော်နင်းဝင်မယ်ဆိုတော့လေအဲ့ဒါဒီမှာကျွန်တော်ကြံတဲ့အခုလည်းအဲ့လိုပဲကျွန်တော်တက်မတော်တဲ့လူကျွန်တော်တော့မတက်တဲ့လူကကျွန်တော်ဝင်ပြီးဟောက်စားလုပ်တာအများကြီးပဲအခုဒါပေမဲ့အချိန်တန်တဲ့ကဘုရားတည်းကပြင်ပြီးရှင်းပေးတယ်နော်ရှင်းပေးအဲ့ဒါကျွန်တော်ဒီအခုတလောက်မှဖြစ်နေရကျွန်တော်ပြီးခဲ့တဲ့ဒီနှစ်ပတ်သုံးကတော့တလောက်လောက်ကတော့ကျွန်တော် free worship မှာကျွန်တော်ပြောနေဒီချိန်မှာကျွန်တော်ဖြစ်နေရကျွန်တော်ပြောချင်ဘူးမပြောချင်ဘူးကျွန်တော်ပြောတယ်ဒီကောင်မောင်မလေးဒါအေးဒါပေမဲ့အဲ့မှာအဲ့ဒီဟာကျွန်တော်အသေးစိတ်လုံးပြောရအောင်အဲ့ဒါဘုရားတည်းရှင်းပေးပလိုက်နော်အဝကောင်အခုလည်းအဲ့ဒါကြောင့်မနေ့ကဆရာအဲ့လိုပြောတဲ့ခါကျကျွန်တော်စိတ်ကဖြစ်လာကျွန်တော်ယုံကြည်မပိုင်မလို့ဘာလို့ယုံကြည်မပိုင်ပြည့်စုံမြရာအဖြစ်ဖြစ်တယ်ဆိုတော့ကျွန်တော်မယုံမဲနဲ့ကျွန်တော်မလုပ်ချင်ဘူးကျွန်တော်အေးကျွန်တော်စိတ်မှာဟုတ်တယ်ဒီဟာကျွန်တော်လုပ်ချင်တယ်ပြန်ဖျက်ရင်ပေါ်ပြကျွန်တော်အသေးစိတ်ဖြစ်ချင်မှသိမယ်ဒါပေမဲ့တော့ကျွန်တော်နင်းဝင်မယ်တော့ကျွန်တော်ကျွန်မကြံရှိနေတဲ့မကောင်းမသိတဲ့အရာတွေအချိန်နဲ့ပတ်သက်တဲ့အရာတွေကျွန်တော်ဖြေရှင်းချင်တယ်ဆိုပြီးတော့အဲ့ဒါဒီနေ့လည်းကျွန်တော်အဲ့ဒါနဲ့ကျွန်တော်အဲ့ဒါအချိန်ယူရဲလို့နော်အာမင်အာမင်ဟာလေလုယာအဲ့မှာကတင်ချင်းမရဘူးဆိုတာတိလိုက်တဲ့ခါကျတော့ကျမနံပါတ်1ပါပါဖြစ်လဲဆိုတော့ကျမအရန်ဟိုစိတ်ထဲမှာတသက်လုံးဆာညက်နေတသက်လုံးနဲ့ဖျားချောင်းသွားတသက်လုံးနဲ့စန်းစာကိုလွတ်ချက်တယ်စန်းစာလည်းအမေရတယ်ဖျားချစ်တော့အရန်စန်းစာဖတ်ခိုင်းပြီပဲဘဝမှာဘာမှလည်းဘယ်လိုခေါ်မလဲအငြင်းတန်းစိတ်ထဲမှာဘယ်လိုခေါ်မလဲpeace machine ပေါ့နော် peace machine နဲ့ပြီးတော့ wholeness machine ပေါ့နော်လို့ဖြစ်တဲ့ခါကျတော့အဲ့မှာ born again ဖြစ်ပြီးနောက်ပိုင်းမှာကျမအရန်အင်ဝင်ပလီဆရာကြီးခေါ်ရပေါ့နော်အရန် passionate ဖြစ်တယ်။ဆိုတော့အထူးသဖြင့်ဗမာပေါ့နော်။အဲဗမာ community ထဲမှာဘုရားကျောင်းသွားပြီးဗမာလည်းမလွတ်မြောက်ဘူးပေါ့နော်။အဲ့လိုအဲ့လိုမျိုးဖြစ်ပြီးတော့တစင်းတစင်းနဲ့ဘုရားသခင်ခေါ်လာတာပေါ့နော်။အဲ့လေ deliverance ministry ရောက်တဲ့အဲရောက်တဲ့အချိန်မှာဘယ်လိုဖြစ်လဲဆိုတော့ကျမက born again ဖြစ်ပြီးတော့အိမ်မှာဟိုဆရာ96တောင်းအဖြစ်ပေါ့နော်။အိမ်မှာဟိုကစတင်နေပြီတကယ်တော့အဲ Sunday school စတင်တဲ့လူတွေကိုကတင်ချင်းကျောင်းပြောတယ်ပေါ့နော်။ပြောတဲ့အခါကျတော့ဒါမဲ့ဘယ်လိုဖြစ်လဲဆိုကျမဘယ်လို realize ဖြစ်လဲဆိုကျမကကောဟိုသူများတွေကတင်ချင်းအကြောင်းပြောနေပြီပဲကျမအဖေနဲ့ကျမမတည့်ဘူးကျမအဖေနဲ့လုံးဝကျမအဖေကဒီအခန်းထဲမှာသူ့ဟာသူစကားပြောနေတာသူ့အတန်ကိုကြားတယ်ကျမဟိုဘက်ခန်းမှာတော့ကန်နေရအဲ့ဒါနဲ့ကျမနေပေါင်းကိုယ့်ကိုပြန်ဆန်းစစ်တာပေါ့နော်ငါဆန်းနေစုစုဆီရမှလည်းလုပ်တယ်သူများကိုကတင်ချင်းအကြောင်းပြောနေတယ်ကျန်းစာကမိဘယိုတီလို့ပြောတာကိုယိုတီချင်တယ်ယိုတီလို့မရဘူးကိုယ့်ကိုတီတယ်ကျန်းစာကိုဖတ်တယ်ကျန်းစာကိုလည်းပြောတယ်ငါသူများကိုလည်းကေတင်ချင်းပြောနေတယ်အဲတည်းကပြောတယ်အဖေအတန်ကြိုင်းရင်အဖေနဲ့ရံဖြစ်တယ်အဖေရဲ့အတန်ကြိုင်းတော့ irritate ဖြစ်တာလေ
အသေးလေးရှားပြီးတော့ပါတယ်ကျမအဖေနဲ့ကျမလည်းလုံးဝမတည့်ဘာလို့လဲမသိဘူးအဲ့ဒါကျမကိုယ်ပြန်စစ်ဘာဖြစ်လို့လဲကျမအဖေကအရက်တော့ဖဲရိုက်နေတယ်အဖေလည်းမဟုတ်ဘူးမိသားစုစားကြည့်ဘာလို့ကျမအဖေနဲ့ကျမမတည့်ရတာလဲအဲ့လို spirit မှာသူ irritate ဖြစ်နေပေါ့နော်အဲ့ဒါကျမအဲ့ဒါနဲ့အဲ့လိုဘုရားကိုမေးမေးနဲ့ဘုရားသခင်ကသူကသူပဲပို့ဆောင်သွားတာပါအဲ့မှာ reading ရောက်သွားကျမရဲ့ Sunday school ကလေးတယောက်အဖေကျမရောက်သွားတာပါရောက်သွားတဲ့အချိန်မှာအဲ့မှာရောက်သွားတဲ့အချိန်မှာစပြီးတော့အိမ်မှာ deliverance ministry introduce လုပ်တာပေါ့နော် inner healing နေပြန်လုပ်တဲ့အခါမှာကျွန်မတို့ကလည်းအရန်ထူးခြားတော့သူများ help လို့သူတို့ခေါ်တယ်ကွာဘာဖြစ်လို့ဆိုအဲ့များသောအဖြစ်ဒီ deliverance ministry ဆိုတာများသောအဖြစ်လူတွေကလက်မခံနိုင်ပါဘူးတကယ်မလားဘာဖြစ်လို့ဆိုတော့ကျန်တာဖျားလုပ်ပေးပြီးဘာလို့ဒါလုပ်လဲဒါမင်းတို့ကအမြဲပြောနေတယ်လေဆိုတော့အဲ့သွားတဲ့အခါကျတော့ကျွန်မအိမ်မှာအဲ့ deliverance ministry ကအဲ့ inner healing ပေါ့နော် inner healing ကအဲ့အမျိုးသမီးနဲ့တွားပြီးတော့တွားဆွတ်တောင်းခံတယ်ပေါ့နော်သူကမေးတယ်နေပါဥစ္စာနော်deliverance လို့ချင်ပါ set free ဖြစ်ချင်တာပေါ့ကျမ everything လို့ပြောတဲ့ခါကျသူနဲ့ကျမနဲ့အတူဆူတောင်းတယ်အတူဆူတောင်းတဲ့အခါမှာအိမ်မှာဘယ်လိုဖြစ်လဲဆိုစပြီး လူမြောက်တာကိုခံစားရပေါ့နော်အိမ်မှာဘာဖြစ်လဲဆိုပြန်ပြီးတော့ကျမအဖေကိုကျမစိတ်ဆိုးပြီးတော့ခွင့်မလွတ်ခဲ့တာတွေကိုဘုရားသခင်ကသူနဲ့ဆူတောင်းတဲ့အချိန်မှာကျမပေါ်ပြရင်မျက်စိတမမြင်သူကမေးတယ်မေးကုန်နေပါမြင်နေမေးတယ်ကျမဒီလိုမြင်နေဆိုရင်အဲ့ဒါဝန်ချပြီးတောင်းမှန်ကိုင်းတယ်ပေါ့နော်ဥပမာဆိုလို့ရှင်ကျမကိုအရင်ဆုံးသူကဘယ်လိုမျိုးမေးလဲဆိုနင်းနင်းအဖေနဲ့ good relationship ရှိလားမေးရဆိုတော့မိတဲ့ခါကျတော့ကျမမဖြေနိုင်ဒီမိကဘာလို့ဆိုသူကကျမဖြေနေကျမနဲ့ good relationship မရှိဘူး။မရှိတော့နေကိုအဖေနဲ့ good relationship မရှိတဲ့လူက God the Father နဲ့ good relationship မရှိနိုင်ဘူး။အဲပေါ့နော်။အဲနေပြီးတော့မိရနေနဲ့အမေနဲ့ good relationship ရှိတာအမေနဲ့လည်း good relationship မရှိအမေကတော့အဖေလောက်အဲ့လိုမျိုး irritate မဖြစ်ပဲနဲ့အမေနဲ့လည်း good relationship မရှိဘူးဆိုတော့ကိုရဲ့ spirit ကညာလို့မရဘူးလေတန်ရှင်သောဝိညာဉ်ရှိမှာညာလို့မရတဲ့အခါမှာပေါ့နော်။အဲ့မှာအဲ့ဒါဆိုရင်ဒီက Jesus နဲ့ relation Holy Spirit နဲ့ relationship မကောင်းနိုင်ဘူးပေါ့နော်ဆိုတော့သူကပြောင်း family နဲ့ good relation အမတွေနဲ့ good relationship ရှိတာပေါ့နော်အဲ့လိုမေးတဲ့ခါကျတော့အဲ့လိုမျိုးတစ်ဆင့်တစ်ဆင့်အဲ့လိုတပြေးပြေးလူမြောက်ချင်းခိုင်တဲ့ခါကျတော့ကျမဘာမြင်လဲဆိုကျမတို့ဗမာပြည်သူပြည်သားတွေကနော်အများကြီးလူမြောက်ဖို့လိုပါလားဆိုတော့ကျမမြင်တယ်မြင်တဲ့ခါကျတော့ကျမ2013မှာကျမဗမာပြည်မှာလက်စာဖွင့်လာပြီးဆိုကျမတငယ်ချင်းကလည်းဗမာပြည်ပြန်မယ်ဆိုတဲ့ခါကျတော့ကျမဘာလဲဆိုအဲ့ deliverance ministry ရန်လုပ်ချင်တာဗမာပြည်မှာဘာလို့ဆိုဗမာပြည်သူပြည်သားတွေကမလွတ်မြောက်နိုင်ဘူးဆိုတော့ကိုယ့်ကိုယ်သိဘာလို့ကျမတသက်လုံးခရိယန်လုပ်လာပြီးမွေးရတဲ့ခရိယန်ကျမ်းစာပြိုင်နေပထမရတာကျမ်းစာအုပ်လွတ်ချက်ခဲ့တာဒါမဲ့ကိုယ်ကိုယ်နဲ့မလွတ်မြောက်ဘဲနဲ့ဘုရားကကိုယ့်ဒီလို journey ခေါ်လာတော့ကျမသူများအတွက်အရန်ဖြစ်စေချင်တယ်ဒါမဲ့ဘုရားသခင်ကကျမပြန်သွားတဲ့ခါမှာကျမအတွက်မဟုတ်ဘူးဆိုတော့လုံးဝဝိညာဉ်ထဲမှာတိလိုက်တယ်ပြန်တိလိုက်တဲ့အခါကျတော့အိမ်မှာကျမဒီအမေရိကပြန်ရောက်လာပြီးတော့မှကျမအိမ်မှာသွားပဲကြည့်လိုက်တာပါဘုရားခင်နေရာကိုခေါ်သွားတဲ့အခါကျတော့ဒါနဲ့နေရာဟိုကျမဘယ်လိုမျိုးနေရာရောက်သွားလဲဆိုရင်ကချင်ပြည်ဟိုစစ်တိုက်တဲ့နေရာတွေပဲလဲရောက်အဲ့လိုမျိုးအိမ်မှာ AIDS ဖြစ်တဲ့ကလေးတွေမိဘမဲ့တွေလည်းလှုပ်ချင်လဲဆိုပြီးသွားကြည့်အဲ့လိုရောက်တဲ့အခါမှာကျမရဲ့ဝိညာဉ်ထဲမှာနေနေရာမဟုတ်ဘူးဆိုတော့ဘုရားပေါ်ပြပါတော့ပေါ်ပြရတဲ့အခါကျတော့အဲ့ချိန်မှာဗမာပြည်အတွက်ပေါ့နော်ဘုရားစိတ်ဝင်စားပြီးတော့ဘုရားကလူတွေကို raise up လုပ်နေအောင်တွေ့ရတဲ့တကြောင်လည်းဘုရားယေရှုကိုချီးမွမ်းတယ်ပေါ့နော်နောက်ပြီးတော့နောက်တစ်ခုကပါလဲဆိုကျမနဲ့ကျမယောက်ျားလည်းအရင်အလုပ်တွေများတည်ပြလာပြီးတော့ကျမနဲ့ကျမယောက်ျားလည်းဟိုကျမအရင်ပြောမှဆို extreme ဖြစ်တယ်လေတကူဆိုအရင် extreme ဖြစ်တော့ကျမယောက်ျားမခံနိုင်တော့အဲ့ဒါကြီးမခံနိုင်တော့လည်း but he goes along with me ပေါ့နော်ဆိုတော့သူနဲ့ကျမနဲ့တော်တော်ကြီးကိုဘုရားမဆုတောင်းနိုင်တာကြာပြီဘာလို့ကျမအရင် extreme ဖြစ်တယ်တည်ပြတကူဆိုရင်လည်းဟိုတယောက်ထိရက်တည်တိုင်းတယ်တချို့ဟာလည်းဆိုဟို emotionally spiritually တယောက်ထဲကကိုရက်တည်နေရတယ်တကယ်ကြီးရှိတယ်ဘာမှဖြစ်ရတယ်တယောက်ထဲထက်တည်တည်ပဲတရားငါကဘုရားပြောရင်ငါလုပ်မယ်အဲ့လိုမျိုး yes extreme ဖြစ်တော့ကျမယောက်ျား you have to go along with me ပေါ့နော်သူနဲ့ကျမနဲ့တော်တော်ယူဆုမတောင်းနိုင်တာကြာပြီပေါ့နော်ဘာဖြစ်လို့ဆိုတော့အဲ့ဒါမျိုးအလူတွေအတွက်ပေါ့နော်နောက်ပြီးတော့ကျမတို့နေမြချားထဲမှာလည်းပြန်ပြီးတော့ပေါ့နော်ဟိုဆူတောင်းနိုင်ဖို့ပေါ့နော်ဘာဖြစ်လို့ဆိုကျမတို့တော်တော်ဟိုစကားမပြောနိုင်တာဟိုသူသဖြင့်အတူတူဆူမတောင်းနိုင်ချက်ကိုကြာပြီပေါ့နော်ဆိုတော့အဲ့ဒါဘုရားခင်ကြီးတို့ရှင်းွားပါတယ်လို့နောက်ပြီးတော့လည်းကျမနဲ့ကျမယောက်ျားကျမယောက်ျားလို့ကျမတချင်းဆိုတော့ပြန်နေဒီသားလို့ချိန်တယ်ဖေဆန်ဝါရှစ်ကျမဆိုတချင်းမဆိုတာဆိုတော့ဘလောက်ကြာပြီးတော့ဒီတချင်းလေဆိုတာလေမမတ်တော့မမတ်မိတော့ဒါမဲ့ဘုရားသခင်ကအဲ့တချင်းဆိုခြင်းနဲ့စိတ်ကိုပြန်ထည့်ပြီးတော့ငါတည်းဘာပြောဘူးကလည်းမလာဘူးတဲ့ okay လို့ဆိုရင်ငါလည်း practice ဆက်လုပ်ထားပြီးတချင်းနဲ့စားနားထောင်ပြီးတော့အဲ့နဲ့ဆိုမနေ့ကလည်းအဲ့ကြောင့်ဆိုင်မစင်ပုံမစတဲ့ချင်းစားဆိုတာတချင်းတွေကလည်းမမတ်မိအဲ့ဒါစာသားတွေကလည်းမမတ်မိဒါမဲ့ဆိုချင်တာ it start to flow ပေါ့နော်ကျမတို့ရဲ့ဘဝမှာတချို့ဒီခါလေးကျရင်ဖျားပဲမှာအာကြီးနေရင်းနဲ့ကို
ဖျားနဲ့ဟိုကိုယောက်ျားနဲ့လည်းစင်မပြေနိုင်တဲ့ level တွေဖြစ်လာတယ်ပေါ့နော်ဆိုတော့အေးအဲ့ဒါဒါပေမဲ့ဖျားသခင်ကအဲ့ဒါရန်အောက်တော့ balance ဖြစ်ဖို့ဖျားအလိုမရှိဘူးလေဆိုတော့အဲ့ဒါနဲ့အဲ့ဒါကိုကျွန်မနည်းနည်းတက်သေးခံကြပါတယ်လို့ကျွန်မဖျားဟိုဆရာတို့လည်းဟိုအများကြီးတုံးစားပေါ့နော်အားပေးချင်တာတည့်ရမလားအများကြီးကဲ့ဟိုဆရာပြောတယ်လို့ရဲ့အများကြီးကဲ့ရဲ့ချင်းခံရမယ်တည့်မှာကိုယ့်ကိုဖျားနဲ့ပဲလုံးဝယက်တီးရမယ်အချိန်ရှိပေါ့နော်ဒါပေမဲ့ရန်ထူးခြားတဲ့ဟာကျွန်မတခုပါပြောချင်တယ်ဆိုတော့ကျမရဲ့ spiritual father ပေါ့နော် तू อ่ะအဲ့ဒါ तू နဲ့ကျမနဲ့ရလဲလို့ပဲဟိုပေါ့နော် messenger နဲ့အမြဲတမ်းကျန်တာလည်းပို့ပြီးအမတယောက်ရှဲမပြုံးစွာအဲ့ဒါအဲ့တနေ့မှာ तू อ่ะ usually तू อ่ะဗမာ phone နဲ့ပို့တော့ကျမဖတ်လို့မရဖတ်လည်းမဖတ်ဘူးအဲ့ဒါ तू လို့ပို့လိုက်ကြည့်လိုက်တစ်ချက်နဲ့ချက်ပဲကြည့်အဲ့မဲ့အဲ့နေ့ကျတော့ကျမအဲ့လိုဖျောက်ပြီးဖျားတယ် I'm so sick and tired of it ဟိုကျမဟို different church တွေနဲ့ဒီဆရာတို့ပြောလို့ကိုဆရာဟိုလို့ပြောလို့သိရမလား तू ပေါ့နော် I want to hear from you ကျမဒီကိစ္စဒီမှာဒီဆရာတို့လည်းမြောက် host လုပ်မဲ့ကိစ္စနဲ့ပတ်သက်ပြီးတော့ I really want to hear from you လို့ပြောတဲ့အခါမှာအဲ့ဒီမှာအဲ့အမပို့ပြီးလိုက်တာ they phone ကတော့တိတ်မမြောက်ဒါပေမဲ့ကျမ I can make it out လေ first corinthian chapter 12ကိုဖျားဖတ်ခိုင်းတယ် chapter 12 verse 25အဲ့မှာဗာပြောလဲဆိုတော့ chapter အဲ့ကျမ one လာလေးပြန်ဖတ်လိုက်တဲ့အခါမှာပထမကျမဦးပထမအရာမှာသူကတမန်တော်ထားလေးနဲ့ဒုတိယအရာမှာ prophet ပြုတဲ့အရာတတိယအရာမှာဆရာနောက်ပြီးတော့ healing ပေးတဲ့လူအစ်စ်အစ်စ်နဲ့ဖျားထားတယ်ဆိုတော့ confirmation ပေးလိုက်တဲ့အခါမှာဖျားခင် that's it I'm doing this CMI ဆိုတော့အဲ့ဖျားကိုကြည့်ဆိုချင်းဝတ်ပါလို့တကယ်တော့ဖျားသခင်ကကျမတို့ဒီအရာကိုဒီမှာလုပ်ဖို့ဆိုရတယ်ဖျားပဲ confirmation ပေးတာအဲ့အဲ့ဒါကြောင့်တက်တည်ခံချင်ပါတယ်လေအကြောင်းမို့ကျမအကြောင်းမို့အမြဲပဲဖျားကိုဘာဝန်ခံလဲဆိုတော့ကျမတို့ရဲ့ခေါင်းဦးခေါင်းကခရစ်တော်ပဲခရစ်တော်ရဲ့ကျမ်းစာထဲမှာပြောခရစ်တော်ရဲ့ဦးခေါင်းကလည်းဖျားသခင်ပဲကျမတို့ရဲ့ဥပစေဆရာလည်းဝိညာဉ်တော်ပဲဆိုတော့ကျမတို့ဒါမဲ့ဒီကျန်တဲ့ဆရာတွေကဖျားတိဆောက်ပြီးမယ်ဖျားကိုခန္ဓာကိုခန္ဓာဖျားရဲ့ကိုခန္ဓာလည်းတခုပဲတိဆောက်ပြီးမှလည်းဆရာတွေကိုစီလွတ်တယ်ဆိုတာလည်းကျမတို့တိဆောက်ပြီးဝင်ဖြစ်တယ်လို့ကျမဒီနေရာနေပြီးတော့သက်သေခံကြပါတယ်လို့အာမင်ကျွန်တော်တို့ရဲ့တခင်ကျွန်တော်တို့ရဲ့အရှင်ခါရဘုရားကိုကျေးဇူးတင်တယ်အာမင်ချီးမွမ်းတယ်ဘုရားသခင်ပို့ဆောင်တဲ့အတွက်ကျွန်တော်မနေ့ကရောက်လာတယ်ဒီနေ့လည်းကျွန်တော်ဒုတိယချိန်ချင်းမင်္ဂလာချိန်ချင်းတွေကိုကျွန်တော်ဘုရားသခင်မှာလုံးဝကျွန်တော်ခရစ်တော်ထဲမှာအားလိုက်တယ်ကျွန်တော်ရှင်တာမဟုတ်ပါဘူးအာမင်ချီးတင်တာကျွန်တော်ရဲ့မကောင်းတဲ့အရာတွေငါဆိုတဲ့အတ္တတွေအကုန်လုံးကျွန်တော်လက်ဝါးကတ္တမှာယေရှုတရားတခင်နဲ့အတူပေါ့ကျွန်တော်အကုန်လုံးအားလိုက်တဲ့အချိန်မှာကျွန်တော်စိတ်ထဲမှာအရန်ပေါ်ပါပြီးတော့ကျွန်တော်ကိုအံ့ဩလောက်တယ်ပေါ့နော်အရန်နဲ့ပျော်တယ်ကျွန်တော်ဘာဖြစ်လို့မနေ့ကအကြောင်းကိုကျွန်တော်အခုငနေပြောချင်တယ်ကျွန်တော်ဆရာထုံးထုံးရောက်မယ်ဆိုတာသိတယ်ကြော်ညာတွေအမျိုးမျိုးကြော်ညာတယ်လူတွေမြောက်များစွာကပေါ့နော်ကျွန်တော်ရဲ့ဒီကအတိုင်းဝိုင်းလူပြောတယ်ပေါ့နော်ဆရာကချက်ကြောင်းမလာရဘူးလို့ဟောတယ်ပြီးတော့အချို့ဟာတွေပေါ့နော်သူတို့ပြောချင်တယ်လို့မပြောချင်တယ်လို့ ਨੇ ပြောမယ်ဆိုမကောင်းတဲ့အကြောင်းတွေပေါ့နော်ဆရာမျိုးမျိုးပြောထားတဲ့အကြောင်းတွေဒါပေမဲ့ကျွန်တော်နှလုံးသားထဲမှာအလိုလိုနေရင်းနဲ့သွားချင်တယ်ဒီလောက်ပြောထားတဲ့ဂျားတွေကကျွန်တော်ဂရုမစိုက်ကျွန်တော်လည်းပြောင်းလဲလာ2014မှာကျွန်တော်ဘုရားတခင်ကျွန်တော်တို့ဒါလိုက်စကားပြောတဲ့အတွက်ကျွန်တော်စပြီးပြောင်းနေတယ်ဒီလိုပဲကျွန်တော်တန်ရှင်းသောဝိညာဉ်တော်ကျွန်တော်နှလုံးသားထဲမှာကျွန်တော်ရဲ့အပြစ်တွေပေါ်ပြားပြီးတော့အဲ့ညမှာကျွန်တော်အကြီးအကျယ်ငိုတယ်အကြီးအကျယ်ကျွန်တော်ရဲ့အပြစ်တွေမြင်ရတယ်ကျွန်တော်ထင်တာကျွန်တော်ပြီးသွားပြီကျွန်တော်ဘဝပြည့်စုံပြီပေါ့နော်ဒါပေမဲ့နောက်ပတ်လောက်မှာကျွန်တော်ပြန်ပြီးတော့အရင်လိုပဲကျွန်တော်စိတ်မရှိနိုင်ဘူးအရင်လိုပဲတောင်းကြတယ်အမျိုးသမီးပေါ်တယ်စိတ်မရှိဘူးလူတိုင်းပေါ်တယ်စိတ်မရှိဘူးเนาะနောက်ကျွန်တော်တဖြည်းဖြည်းတည်လာတယ်ကျွန်တော်နေ့တိုင်းဖရားနဲ့တွားမှကျွန်တော်တို့အသက်သာပါတကယ်ပဲညီသက်ချင်းညမှာတည်လာတယ်ဒါပြည့်ဒီချိန်ချင်းတရားတွေကျွန်တော်လုံးဝမသိဘူးနားလည်းမလဲဘူးဟိုယုံလည်းမယုံခဲ့ဘူးပေါ့เนาะအမေမနေ့ကကျွန်တော်ဒီ healing လေးပေါ့เนาะကျွန်တော်မျိုးတွေ့ခဲ့တယ်ကားလေလက်နဲ့ရမ်းလိုက်လဲကြလာလို့အမျိုးမျိုးပေါ့နော်ကျွန်တော်စိတ်ထဲမှာအော်သူတို့ကဟိုစိတ်နှုတ်လို့ပေါ့နော်အဲဘယ်လိုပြောမလဲသူတို့ခံနိုင်မရှိပေါ့နော်ကျွန်တော်ကအဲ့လားတွေကကျွန်တော်လည်းချင်းပြောရင်တိတ်မယုံကိုကိုတိုင်းလည်းကိုနှလုံးသားထဲမှာဖရာတခင်ကိုကိုရတက်တခင်လို့တဘောထားတယ်အမျိုးမျိုးပေါ့နော်ကျွန်တော်အရန်ချစ်တယ်ဖရာတခင်ကိုလည်းဖရာကြီးစုတော်ကြောင့်ကျွန်တော်ဒီတစ်နှစ်အတွင်းပေါ့နော်ဒီနှုတ်ကပတ်တော်နဲ့နေ့စဉ်မပြတ်ကျွန်တော်အရန်အစာငတ်တယ်နှုတ်ကပတ်တော်တစ်နှစ်ကြော်ပြီပေါ့နော်ဖရာကြီးစုတော်ကြောင့်
ဒါပေမဲ့ကျွန်တော်ဒီ healing နေပြည့်လဲတာလို့ဘာလို့ကျွန်တော်သိပြီးစိတ်ဝင်လည်းမစားဘူးကျွန်တော်ထင်တာကသူတို့ခံနိုင်မရှိလောက်ပဲကျွန်တော်အဲ့လိုလောက်ပဲသဘောထားတယ်ပေါ့နော်မနေ့ကဆရာဒီမှာလာပြီးတော့ထွက်ပြီးတော့ကျွန်တော်ဆုတောင်းတဲ့အခါမှာဘုရားတခင်ကျွန်တော်ထင်ထားတဲ့အရာတွေကဘာမှမဆိုင်တော့ကျွန်တော်ပထမတစ်ခါဆရာကဘုရားကိုချီးမွမ်းရင်းနဲ့တချင်းနေဆိုတယ်အမျိုးမျိုးပေါ့နော်ကျွန်တော်လည်းအာရပါရနှလုံးသားနဲ့ဆိုတယ်ဆရာကျွန်တော်ကိုဆရာကဘယ်လိုလားကျွန်တော်မသိဘူးငါဖူးလာတို့လေလက်လေးနဲ့ဒါမဲ့ကျွန်တော်စိတ်အရင်တင်လာမဖြစ်နိုင်မဖြစ်နိုင်ဘူးဒူးတွေတုံလာတယ်လက်တွေတုံလာတယ်ကျွန်တော်ထင်တာကကျွန်တော်ဒီမှာရတာကြာလို့ပေါ့နော်ကျွန်တော်ညောင်းနေထင်တယ်အဲ့ဒါကြောင့်ဒူးတုံလာဖြစ်ပြီစိတ်ကိုချုပ်တယ်အရင်ချုပ်တယ်ဒူးတရားအကျင့်ဆရာနောက်တစ်ခါတစ်ချင်းသတ်ဆိုအဲ့မှာကျွန်တော်ဝင်ရင်တော့ကျွန်တော်ကိုစကားပြောသလိုပဲမင်းရဲ့အဖြစ်ဒီအကုန်လုံးမင်းရဲ့ဒီချိန်ကြီးတွေအကုန်လုံးကိုလဝါကတိုင်မှာအပ်လိုက်ပါဆိုကျွန်တော်အဲ့မှာဖင်ဆရာလည်းပြောတယ်ဖခင်နဲ့စကားပြောပါဖခင်နဲ့စကားပြောပါဆုတောင်းပါဖေနဲ့စကားပြောပါဖေအားကိုအာယုံပြုပါအဲ့မှာကျွန်တော်တစ်ခါတည်းလဝါကတိုင်ကိုကျွန်တော်အာယုံပြုပြီးတော့တစ်ခါတည်းကျွန်တော်ရဲ့ဒီအပြစ်တွေကျွန်တော်ရဲ့ကြိမ်ကြီးတွေအဖေဆွဲထုတ်ပြီးတော့လဝါကတိုင်မှာကျွန်တော်ကိုယေရှုဖခင်တခင်နဲ့အတူကျွန်တော်ကိုကယ်ပါလို့ကျွန်တော်အကုန်လုံးကျွန်တော် give up လို့ကျွန်တော်အကုန်လုံးကျွန်တော်အသက်ပါ up လိုက်အဲ့ဒါစူတောင်းယုံလို့လားမပီလိမ့်တိတ်မကြလိမ့်ကျွန်တော်ပြော့ခွေပြီးတော့တခါလဲပြစ်လေတော့ပါတော့ဖခင်ကိုချီးမွမ်းနေတာနောက်ဆုံးကျွန်တော် wake up တဲ့အချိန်အထဲထဲမှာရှင်းသွားပြီးတော့လေတကယ်အဲ့ဒီအချိန်မှာလေကျွန်တော်ဘေးမှာလူတွေတတ်မယ်ဘေးမှာတနတ်နဲ့ပြည့်မယ်ကျွန်တော်မခဲတော့ဘူးလုံးဝကျွန်တော်ခယူးမဆိုင်ဘူးဒီမှာတည်ရတည်သွားပြီစိကျွန်တော်မမှုတော့ဘာလို့ဆိုတော့ဖခင်နဲ့ကျွန်တော်နဲ့တန်ရှင်းတော့ဝင်တော့လဲကျွန်တော်နဲ့ဒီမှာဆက်ပြီးတော့ကျွန်တော်ချီးမွမ်းနေတာဘီဒီအဲ့ဒီလိုမျိုးပေါ့နော်ကျွန်တော်အံ့ဩစွာခံစားရတကယ်ပဲဘုရားတခင်ကောင်းမြတ်ချက်ချင်းကျွန်တော်ကိုတတ်သိပေးတယ်ဘာတတ်သိလဲဆိုတာကျွန်တော်အထဲထဲမှာကျွန်တော်တို့ကဖျားကိုဝင်မခံတဲ့အတွက်ကျွန်တော်ရဲ့မာနာတွေကျွန်တော်ရဲ့လုံဆောင်ချက်တွေကျွန်တော်ပထမပိုင်းကျွန်တော်ဝင်မခံကျွန်တော်တင်းခံအကြောင်းမလို့ကျွန်တော်ဒူးတွေနည်းနည်းသက်တုံပြီးတော့ကျွန်တော်တင်းခံတဲ့အခါမှာပြန်ပြီးပြော့သွားတယ်ဒုတိယအချိန်ဖျားကျွန်တော်စကားပြောတယ်ဆရာနဲ့ဆရာအားဖြင့်ဆရာပြောတယ်ဖျားကိုအာယုံပြုပါဖျားနဲ့စကားပြောပါအာဒုတိယအချိန်မှာကျွန်တော်အဲ့မှာလုံးဝကျွန်တော်ရဲ့ဘဝအကုန်လုံးကျွန်တော်ရဲ့ဒီအဖြစ်ဒီကျွန်တော်မာနာဒီကျွန်တော်ရဲ့ချိန်ချင်းတွေကိုကယ်ပါလို့အဖိတ်တတော်တဲ့အပ်ပါလေကျွန်တော်လုံးဝကဘာကတန်ကိုအကုန်လုံးအပ်လိုက်ဒီကယ်ပဲလွတ်ချင်းရတယ်ပေါ့ကျွန်တော်ထင်လားကျွန်တော်လွတ်ချင်းရသွားပြီချင်းတာမနည်းရမှကျွန်တော်အဲ့လောက်ကောင်းကောင်းနားလည်ခဲ့ပို့ပို့ပြီးတော့လေပေါ့နော်ဘုရားကကျွန်တော်ကိုဟောတုံတင်နေတာပေါ့နော်ဒါလေးနဲ့ကျွန်တော်တီးသွားပြီလားဆိုတော့မပြီးသေးဘူးဖခင်ဆက်ပြီးကျွန်တော်ကိုပေါ့နော်ဆက်ပြီးတွန့်တင်ဖို့မယ်ဆိုတော့ကျွန်တော်မျှော်အမြဲတမ်းကျွန်တော်ဖခင်ကိုမျှော်လင့်နေတယ်ပေါ့နော်အဲနောက်ဆုံးတစ်ခုကကျွန်တော်ကမယုံကြည်သူပါမယုံကြည်သူကနေပြောင်းလဲလာတယ်ကျွန်တော်အရန်ဆိုးတယ်အရန်မိုက်တယ်အရန်ပေါ့နော်စိတ်မရှိဘူးစကားပြောရင်လက်တခုံးမပြီးသေးလက်ကပါတယ်ပေါ့နော်ကျွန်တော်နောက်တော့ဆီမဘုရားတခင်ကျွန်တော်စကားပြောတဲ့အခါမှာမိသားစုကိုတဲ့ဒီယူဆိုင်ပါဘူးကျွန်တော်နားမလည်ခဲ့ကျွန်တော်မိသားစုကိုကျွန်တော်ထင်တာကျွန်တော်ခယူဆိုင်နေတယ်ကျွန်တော်ချစ်တယ်ကျွန်တော်အားလုံးကိုဒါနဲ့ကျွန်တော်မိသားစုပေါ်ကျွန်တော်ချစ်နေတာဆိုတော့ကျွန်တော်မြင်လာတဲ့အခါကျွန်တော်အရင်ကနောက်သားရပြီအဲ့ဒီနေကစပြီးတော့ကျွန်တော်ရဲ့နှလုံးသားပျော့ပြောင်းလာဖျားသက်လောက်ပြီးသွားလာအဲ့အချိန်မှာကျွန်တော်ဇမီးကမယုံသေးပါဘူးကျွန်တော်ဇမီးကကျွန်တော်လည်းခဏခဏပြဿနာတက်တယ်ကျွန်တော်ကဖျားချောင်းသွားတယ်သွားပြီးဖျားချောင်းမှာတော့ခဏဦးနေဆရာပြောတော့ပဲ so nice အိမ်ထဲပြန်တော့အမျိုးသမီးနဲ့ရံဖြစ်တယ်ပေါ့နော်အမြင်အဲ့လိုပဲဖြစ်ကျွန်တော်မသိဘူးကိုယ့်အကူဘာလုပ်နေမှန်းလည်းမသိဘူးဖျားတော့ဖြာနေတာပဲအတက်ရှင်တဲ့ဘုရားသာအဲ့ကျွန်တော်ကျွန်တော်တန်ရှင်းတော့ဝင်တော့လဲထိတ်တိုက်ဒီထိတ်တိုက်မခံစားနေတဲ့အခါမှာကိုယ်ထင်တာကိုယ်လုံနေတာမှန်တာပဲထင်တယ်လေဝင်တော့နဲ့ရလာတဲ့အခါမှာတော့မှဝင်စုံနဲ့ဆက်မိ
မဆက်မိဖြစ်တဲ့အခါတော့မှခါကလေးကျွန်တော်စိတ်မရှိတော့ဘူးပေါ့နော်အဲ့ဒါကျွန်တော်အရာနဲ့ကျွန်တော်စမ်းစာကိုဖိဖတ်စမ်းစာကိုအရာနဲ့ကျွန်တော်အားကိုးလာဘုရားစကားလေးကိုအရာနဲ့နှလုံးသားထဲမှာအရာနဲ့ခံစားရတယ်ပေါ့နော်ဘုရားကျေးဇူးတော်ကြောင့်အရင်တော့ဘိုင်ဘိုဖတ်တယ်ဖတ်တာ10မိနစ်ပဲရှိတယ်ကျွန်တော်အိပ်ပျော်သွားတယ်အိပ်ပျော်သွားတယ်ဘိုင်ဘိုကကျွန်တော်အတွက်အသက်မရှိဘူးဒါပေမဲ့ကျွန်တော်ညီကိုမောင်နှမတွေကိုပြောချင်တယ်ဘိုင်ဘိုဖတ်တာကျွန်တော်နှစ်နှစ်လောက်နော်ဖတ်လိုက်မှဖတ်လိုက်ဖတ်လိုက်မှဖတ်လိုက်ကျွန်တော်ဘာမှလည်းနားမလည်ဘူးဖတ်ပြီးရင်လည်း10မိနစ်လောက်15မိနစ်လောက်ဆိုရင်အိပ်ပျော်သွားတယ်အိပ်ဆိတ်လို့ပဲဒါပေမဲ့2016 15 now by my ဆရာလာထွေကအဲ့ဒီမှာ Bible study ပြီးတဲ့အခါကျွန်တော်ဘလို့ဖြစ်သွားရမ်းဒီအဲ့နေ့ကစအဲ့တုန်းကဆရာလာထွေအဖေမခေါ်သွားသေးဘူးအဲ့ဒီ film out ချက်ပါပေါ့နော် Bible study လုပ်နေတဲ့ညကျွန်တော်မမှတ်မိတော့ဘယ်နေလားအဲ့ဒီကစပြီးကျွန်တော်ကျမ်းစာကိုမဖတ်ပဲမနေနိုင်တော့ကျွန်တော်ထင်တာကဖခင်ရဲ့အချိန်ပေါ့နော်ဒါကြောင့်မို့လို့ကိုဘလောက်လဲစူးစမ်းစူးစမ်းပါအချိန်လို့ရဖခင်တခင်အချိန်ပေးလို့ရှိရင်ပေါ့နော်အကုန်လုံးဖခင်ကလုပ်ပြီးသွားမနေ့ကပဲကြည့်လူတွေတလောက်ပြောတဲ့နေရာမှာဆရာကိုဆရာမကောင်းကြောင်းနေတလောက်ပြောတဲ့နေရာမှာကျွန်တော်ဘာဖြစ်လို့ရောက်လာအရန်ထူဆန်တယ်တခင်ရောက်လာတဲ့အခါမှာကျွန်တော်မတိတဲ့အရာတွေကိုဖခင်ကဆရာအားဖြင့်ဆရာမအားဖြင့်ပေါ်ပြကျွန်တော်လေးအရာဖခင်ကိုချီးမွမ်းတကူလုံးနဲ့မခံစားဘူးတဲ့ဒီကျိန်ချင်းနဲ့လှုပ်ချင်းနဲ့ဆိုတာဒါပါလားဆိုတာပူပူပြီးတော့တိလာပေါ့နော်ဒါလေးနဲ့ပြီးသွားဆိုတာမပြီးလေဘူးဒါမှဘာလို့ဆိုတော့ဆရာမလည်းခုနတက်တည်ခံနေပေါ့နော်ကျွန်တော်တို့ဝိညာဉ်ရင်းနဲ့ပတ်သက်ပါလို့ရှိဝိညာဉ်ရဲ့ဖခင်ရဲ့တကူကအရန်ကြီးမှကျွန်တော်ဘယ်တော့မှတည်တဲ့အထိတည်းတိလို့မကုန်ဘူးကျွန်တော်အဲ့လောက်ဝင်ခံရပေါ့နော်ဘုရားသခင်အရာဘုံကြီးတဲ့ဘုရားကျွန်တော်တို့ကတိမယ်အကုန်ဘုရားเจ้าတိမယ်ဆိုကျွန်တော်တို့ဒီဘုရားတကိုးရှိတဲ့ဘုရားမဟုတ်เนาะကျွန်တော်တို့ဘုရားကလုံးဝကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတယ်ကျွန်တော်အမြင်လားစဉ်းစားကျွန်တော်ဖီဒီဖီမောက်တမျိုးလုံးလာမှကျွန်တော်မရောက်ဘူးလေအမေရိကန်မှာအနှစ်20ကျော်ပြီเนาะဘုရားဖန်ဆင်းတဲ့ကောင်းကင်ဟာဘုရားဘလောက်တကိုးကြီးတာစဉ်းစားကြည့်ရင်ချစ်တော်ညီကိုမောင်မောင်အရာဖရားရဲ့ဘုံတော်ဘလောက်ကြီးမားလဲ။ဒါကြောင့်မယနေ့ပေါ့နော်ဆရာနဲ့ဆရာမအားဖြင့်ဖရားတစ်ခင်ဖွင့်ပြတဲ့အရာတွေကျွန်တော်အရာပဲဟိုဘိုင်ဘုံအတိုင်းပေါ့နော်ကျွန်တော်အရာမျက်စိပို့ပို့ပြီးပွင့်လာ။နောက်မှကဒါလေးပဲတည်ရတယ်။ကိုယ့်အဖို့ဒါလေးပဲပိတ်တာ။ဒါလေးလောက်နဲ့ပဲဒီဖရားကြောင်းသွားတယ်ဒါနဲ့ပဲဒီလိုပဲ။ဘာမှမဖရားရဲ့ဖွင့်ပြခြင်းတွေကိုဒီထက်ပို့ပို့ပြီးမတည်ရဘူး။ဒီနေ့ပေါ့နော်တကယ်ပဲဖရားတကယ်အရာကောင်းမြတ်လုံးအကြီးလို့ဆရာနဲ့ဆရာမဒီကိုပို့တယ်ပြီးတော့ကျွန်တော်ရဲ့နှလုံးသားထဲမှာဖရားကဝီရင်မျက်စိဝီရင်နာဖွင့်ပြီးနှုတ်မို့ဆရာပြောလဲကျွန်တော်နားမလည်ဘူးပဲဆရာမဘာပြောလဲကျမ်းစာဒီနေ့တင်လာရှင်းနေတာပဲဖရားကောင်းမြတ်ခြင်းကြောင့်ကျွန်တော်တော်လို့အာကျွန်တော်ဒါဒီနားလေလို့မဟုတ်ဘူးဆရာမဆရာပြောနေတာဝီရင်အကြောင်းနေဖရားကမဖွင့်ပြရင်ကျွန်တော်လည်းမသိပြန်သွားမှာပဲအိမ်ထဲကသူများမေးမယ်အဲ့ဆရာကောင်းလားဆိုကောင်းတော့ကောင်းပါလေဘာမှမသိဘူးဟုတ်တော့အလိုင်းကြီးယုံတဲ့လူမဟုတ်အထူးသဖြင့်ကျွန်တော်တို့ကမသိတဲ့ဖရားကနေအသက်မရှင်တဲ့ဖရားကနေအသက်ရှင်တဲ့ဖရားတိလာတဲ့အခါမှာခြားနာချက်ကျွန်တော်တို့ခံစားတတ်တာပို့ပို့ပြီးတော့လည်းနားလည်တယ်ဟောတစ်ဖက်ကကိုကိုးကွယ်လာတာပြောတယ်ဒီဖရားကအသက်မရှိဘူးကိုမသိခဲ့ဒါပေမဲ့ဒီယေရှုဖရားအသက်ရှင်လာတဲ့အခါမှာယေရှုဖရားကိုဆရာစပြီးပြောင်းလဲတယ်မပြောဘဲမနေနိုင်ဆရာမပြောတယ်မပြောဘဲမနေနိုင်တကယ်ပဲဖရားကောင်းမင်းဆောင်မပြောရရင်တရက်ကျွန်တော်မပြောဘူးကျွန်တော်ဇနီးကပြောတော့ဩတဲ့ဒီနေ့ကျွန်တော်ကဘာပြောဆိုတော့နေတော့ဒီနေ့တော့ငါပုံနာညာအောင်မယ်တဲ့ဒီနေ့ချိန်ချင်းနဲ့ထွက်သွားပြီပို့ပြီးတော့ငါ့ကိုတာပြီးတော့ကျွန်တော်ကြည့်တော့လေကျွန်တော်အကြောင်းလေကျွန်တော်မမလေးလွတ်ချင်းမမလေးဒီဖျားသားသမီးကပြောကျွန်တော်တို့သူများကြည့်ပြီးတော့ဟာဒါခရစ်ယာန်သူများတော့တချို့ပြောတယ်မပြောင်းချင်ပါဘူးကျွန်မဖျားနဲ့ပဲကျွန်မရှိပါစေတော့အဲ့လိုမျိုးလေလေကျွန်တော်အမျိုးထဲမှာလည်းရှိတယ်ကျွန်တော်ပြောတယ်ယေရှုကကောင်းအချိန်မရောက်လေတော့ဆရာတခါတလေလေဒါပေမဲ့ဒီကနေ့မနေ့ညဒီကနေ့ပေါ့နော်ဆရာနဲ့ဆရာမအားဖြင့်ကျွန်တော်အဲတော့ကျွန်တော်တို့
ောင်းမြတ်ခြင်းကတူတူပဲဆိုတာပေါ့နော်။အော်ကျွန်တော်အရင်ကဆိုပါပြောတချို့ညီကောင်မောင်မလေးအာကိုထော်မြတ်ဖရာအရင်ချစ်တယ်ဖရာကကိုထော်မိကိုအရင်ပဲအနီးကပေါ့နော်ဘရက်စင်ပြီးတယ်ကျွန်တော်ပြောမှာမဟုတ်ဘူး။ကျွန်မကကြတော့အပေါ်ကဖရာကဟိုးကောင်းကြီးအဝေးရတယ်ချစ်တာပဲကိုထော်မိလို့ကြတော့ညီညီနာနာချစ်ကျွန်တော်ပြောမှာမဟုတ်ဘူးလို့အထင်မလွဲနဲ့ဖရာကချစ်တယ်ဆိုတာကအားလုံးကိုတူတူပဲချစ်တာနေ့ရက်နှလုံးသားသူ့ပေါ်ဘလို့တွားပေါ်မှာမူတည်တာလို့ဖရာကဒီတရားမချစ်ဘူးဒီတရားချစ်တယ်လုံးဝမရှိဘူးကျမ်းပိုက်ကိုတည်တည်ချာချာဖတ်ပါလို့သူမချစ်တဲ့သူမျိုးခုနလေးဆရာပြောဆရာနဲ့ဆရာမလည်းပြောပြီးသွားပြီဖရာမမိုင်းလေးတော့ဒီကုပရောအမိုက်တယ်နော်ဟုတ်ကဲ့ဆရာဒီကဟောဟောတခြားမဟုတ်ဘူးဒါနဲ့ခုန yes please ဒီစီကျနေရာလေးကျွန်တော်လည်းမေးချင်တယ်အာကုတော်မင်းလည်းဟောဟောပြန်ပြန်ဟောဟောပြန်လာမှကိုထောက်ပြီးတော့ဖြည့်ပြပါမယ်နော်ဆိုတော့ဒီမှာရှိနေတဲ့ဒီကောင်မိုင်းလည်းချိန်နေတော့ကျွန်တော်ကဘာလို့မှရှိတဲ့ဒီကောင်မိုင်းအစရောကမာနေတာအစရောဆိုဘဝကြီးမှာအစရောလောက်တာနော်သူများလက်ကုတ်တီးမခံရခင်အရင်ဆုံးဆဲကံဟုတ်ပြီနော်ကျွန်တော်တို့ဆိုရင်သချင်းမဆိုခင်မှာဒီမျက်နှာရှိမှာလာပြီးကိုဆဲတာလက်ညှိုးထိုးပြီးကိုဆဲတာသူ့ကိုလည်းလာဆူပြရသေးတယ်ကျွန်တော်တို့ကနော်ဆိုတဲ့သချင်းတွေကလုံးသချင်းတွေဆိုအာရှိသမျှအားရတဲ့ကုန်ကံပြီးတော့ကျွန်တော်တို့ဆုံပြီးတာဒါပေမဲ့လာပြီးလဲကြည့်တယ်ရှေ့ကနေလက်ညှိုးထိုးပြီးတော့အမေနဲ့ကြိုက်တော့ကိုဆဲတာအမိုင်းမှာဆဲတာအားလုံးသိမှာဆိုအရင်စိတ်ထဲမှာအရင်ခံစားဒါပေမဲ့ဒီဘဝတွေကိုဘုရားသခင်ကျွန်တော်ကိုပို့ပြီးနားလည်လာတယ်။ဘာလို့ဒီအရာတွေကိုကျွန်တော်ဖြတ်သန်းစေခဲ့တာလဲဆိုတော့ဒီနေ့ဘုရားသခင်ဒီအမှုရာကျွန်တော်တဲ့ဝိညာဉ်တွေကိုဘယ်သူကသိလဲဆိုတော့ဘုရားကသိတာဖြစ်တယ်။တော့ကုတော်မီလာတဲ့ခါမှာကုတော်မီကိုမလာဖို့ဟဲ့လားဟိုတားမြစ်တယ်။ဘယ်လိုတားမြစ်လဲကုတော်မီနည်းနည်းပြောပြပေးပါလုံးတားမြင်ရဆိုတော့ဆရာဘုမလေးလည်းမဖျားမှာဟုတ်ကဲ့ဒီမဲ့ကျွန်တော်လည်းကျမ်းပတ်အတရားအတိုင်းပဲဒီအဟုတ်ကိုအဟုတ်မဟုတ်တော့ဟုတ်ကဲ့ဟုတ်ကဲ့ yes yes ဒါမလို့ကျွန်တော်အကျက်တာပဲပေါ့အမှန်တိုင်းပဲကျွန်တော်ပြောတယ်ဆိုတော့ဆရာကိုတဲ့ဆရာပြောတယ်ပေါ့နော်ဒီချက်ကြောင်းတွေကိုမတက်ခိုင်းဘူးတဲ့နော်ဘာပြီးကြံတဲ့အပိုင်းတွေတော့ပါမယ်ပေါ့နော်ဒါပေမဲ့ကျွန်တော်ရဲ့အထင်ထဲမှာတည်နေတာကကျွန်တော်လည်းတန်ရှင်းတော့ဝင်းရင်တော့ခတ်ထားတဲ့လူတွေလေဟုတ်တယ်ဒီဆရာကောင်းမကောင်းဆိုတော့ကျွန်တော်တို့ထာဝရဘုရားကြီးကဇပင်ပနဲ့ချောင်းတော်တို့တူတည်နေတာဘာဖြစ်လို့ကျွန်တော်ဒီကိုပို့လာဘာဖြစ်လို့ကျွန်တော်သွားခိုင်းလာအကြောင်းရှိတယ်ကျွန်တော်လည်းဆရာတွေနောက်တဲ့လူဆရာတွေတရားဟောဆရာတွေလာတိုင်းကျွန်တော်တို့နောက်ကိုလိုက်တယ်မဟုတ်ဝင်းရင်တော့ပေါ်ပြတာကျွန်တော်တို့ထိမှကျွန်တော်သွားတော့တော့ကျွန်တော်မသွားဘူးနောက်ဆုံးပြီးခဲ့တဲ့နှစ်ကနှစ်နှစ်လားသုံးနှစ်လားမရှိဆရာသေးပြလာဒီဖီမောက်မှာလာတယ်ဆရာသေးပြလာအပေါ်ကနေအားလုံးကိုခေါ်တယ်ဆူတောင်းဖို့ပေါ့ကျွန်တော်လုံးဝမသွားဘူးကျွန်တော်အဖေတရားလုံးရှိနေတာဆရာဆိုလာလဲလူပဲညီကိုလေးပဲကျွန်တော်အထဲမှာစပြောင်းနေကျွန်တော်ဒီခံယူချက်တရားကဒီမိတာကျွန်တော်ရဲ့ဆရာကယေရှုခရစ်တော်အာမင်အဲ့ဒီပြရားတခင်ကကျွန်တော်ကိုဒီကစ်ပေးတာလေကျွန်တော်ဆရာတွေကိုဟိုမလေးစားတာမဟုတ်ဆရာတိုင်းအောင်လည်းအားလုံးလေးစားတယ်တော့မှလည်းကျွန်တော် respect ပေးတယ်ဒါပေမဲ့အဲကျွန်တော်နှလုံးသားထဲမှာဖခင်တို့ထိတဲ့အတိုင်းကျွန်တော်အသက်ရှင်တယ်ပေါ့နော်ဒါကြောင့်မို့လို့ရှင်းရှင်းလေးပဲတကယ်လို့ဒါဆရာနဲ့ဆရာမလားဖခင်လူမဟုတ်ဘူးဆိုပြီးကျွန်တော်အနေနဲ့မင်းရညဖခင်တခင်ကျွန်တော်ကိုဒီပို့ဆရာအကြောင်းပေါ့နောက်တစ်ခုရှိနေတယ်ဆရာဟုတ်တယ်ပါကျွန်တော်ညပြန်သွားတဲ့အခါမှာကျွန်တော်ဇနီးမလိုက်တော့ဘာလို့သူအလုပ်လုပ်ပါဟုတ်ကဲ့ကျွန်တော်အရင်လာတယ်ကိုတို့ရတယ်ဘယ်တမနဲ့နဲ့တူဘူးရအလုပ်ကအပြန်ခါတဲ့ဝင်ချလာဒီကိုတခါတည်းရောက်လာအလုပ်စင်းလာတယ်အိမ်ရောက်တော့ကျွန်တော်ညဆက်တနံတော့ရှိတော့ကျွန်တော်ဇနီးကိုကျွန်တော်ရှေ့ကျွန်တော်တခါမှမပြေခဲ့ဘူးဒီအရာတွေကျွန်တော်လည်းဒီအရာတွေစိတ်မဝင်စားဘူးကျွန်တော်စိတ်ဝင်စားတာထာဝရဘုရားနဲ့ယေရှုဘုရားတန်ရှင်းလုံးဝင်ဒါတွေပုတ်လာမှတော့ကျွန်တော်လည်းမသိယေဟုတ်တယ်မလားအဲ့တော့ကျွန်တော်သူ့ကိုပြောရပါသူလည်းအញ្ញမ်းစိတ်ဝင်စားတယ်ပြီးတော့ကျွန်တော်မသိတော့တော့ကျွန်တော်အိပ်ပျော်သွားတယ်ဘိုးလေးကမှသူပါပြောကြငါနေ့ကိုတဲ့ I so jealous ဘာကျွန်တော်ဒီလိုမျိုးကသူကကျွန်တော်သူမနေနိုင်သူပြောတာညာစနေနိုင်ရတယ် I call sin သူ call sin လောက်လာကျွန်တော်မသိကျွန်တော်ကမိုးရသူအလုံးမသွားလေးဘူးလားသူကစာတိုင်းမှာတော့စစ်ခေါ်ခေါ်
Amen. Hallelujah. Hallelujah. ကျမအဲ့တက်တဲ့ခါကျလဲဆိုတာကသူကမင်းညကျမအဲ့လိုပြောတော့ကျမဟုတ်ဟုတ်လို့လားဆိုတော့ဘာလို့လဲဆိုတော့အဲသူကအဲ့ကျမပြောတယ်စဉ်းစားတမရလို့အဲ့လိုမရအောင်အကျမတော့နာခေါ်စင်မလို့ဘာလို့ဆိုတော့ကျမလည်းလုံးလောက်တက်လိုက်ကြပြီဆိုတော့တုံတာဖះဟိုလိန်ကြီးမခေါ်စစ်ချင်ဘူးလေဆိုတော့မင်းညကတွားရင်တော့ခေါ်စစ်မှာတော့လို့ရမယ်လို့မဟုတ်လို့ရှိတော့လို့မရဘူးသူကပြောတယ်အများကြီးကျမလာခေါ်မယ်တဲ့
ni suruh lu cuma ni kasar je ni lu asal lu sih lu kau sila main suruh dia cuma kau sila nak pilih lu tahu mana berada pilih lu cuma ada white light mana oh macam kau sila tolong dia suruh pilih jauh teaching ni suruh sih lu cuma kau sibuk lagi berada lu dekade dia lu tu kena lu siapa ပါလေဟိုဘယ်လိုပြတည်ငြိမ်မှုမရှိခဲ့ဘူးခုနကတော့တကယ်ပဲအဖေကိုကျမဆူတောင်းဆူတောင်းမှာလဲလို့အဲ့တော့ကသူ့ကိုချီချီရှင်နေနဲ့ဟဲ့လူတွေကလည်းပြီးတော့မယ်လက်တောင်းလည်းကြောက်ရှိတောင်းတော့မပြီးသေးဘူးဆိုတော့ကျမတို့ကလည်းနှောင်းမလို့ဘာလုပ်နေတာလဲဆိုတော့သူကမျက်နှာကြည့်တယ်သူကလည်းချွေးလေးပြန်ပြီးတော့ဆိုတော့ကျမခုနကသူ့ကိုမေးတယ်အဲနင်းနတ်ပူးနေတာလားဆိုကျမဒါရလာမတော့မှာလည်းတွေ့ပါတယ
ဒါအဲ့ဒါနေပဲဆိုတော့သူကကျမနဲ့ခဏနဲ့ဆယ်အားကြီးများတော့ကျမတို့ကွဲမဖြစ်အောင်ဖြစ်ပါတယ်အဲ့တုန်းကတော့တရားလူတွေကအကုန်လုံးတည်တယ်ပါဆရာမတို့လည်းမတည်လို့ကျမနည်းနည်းတက်တက်ခတ်ချင်တယ်လို့အဲ့မှာကျမအဖေကဘလို့ပြောလဲဆိုတော့ကျမအဖေဆိုကောင်းကင်အဖေကိုပြောတာပါကျမအဖေကကျမသားကိုအကြောင်းပြုပြီးကျမသားတမင်းတမင်းညောင်နဲ့တားပြရှိပါတယ်တမင်းညောင်ကိုလည်းကျမပြောပြပါပြီကျမနေ့ပြပြယူယူနေတယ
ရင်တော့ဆိုလို့ရှိရင်ကျမမရဘူးကိုမိသားစုလာမချင်းနဲ့အဲ့လိုပုံစံနဲ့ဒီအဲ့ဒါကြောင့်ကျမအဲ့ဒါကိုတော့လူတိုင်းဟိုဗုဒ္ဓဘာသာလေးချင်းနေလို့ရှိလို့ရှိရင်လည်းကျမပြောချင်ပါတယ်တကယ်လို့များကျမတို့ဘုရားကအသက်ရှင်လို့မယုံဘူးဆိုလည်းညီဆန်းကြည့်ကြပါလို့တကယ်လို့သူကအကုန်လုံးကိုတာဝန်ယူတဲ့ဘုရားကျမတို့ရဲ့အတက်ကိုကတာဝန်ယူတာသမီးတွေအားလုံးလုံးရှားပြီးတော့လေဟိုအသက်ရှူကြက်လာတို့လို့လို့ဟိုအောင်းနဲ့လည်းမဆရာပြောဖခင်အာယုံပြည့်ဆိုဖခင်အာယုံပြည့်တာပဲရှိတယ်ဒါပေမဲ့လေဘာဆိုတောင်းမှန်းတော့အောင်းနဲ့တော့ဘာမှမရှိဘူးအဲ့လိုမျိုးတိဒီဘွားတော့မှဒါပေမဲ့ကျမစိတ်ထဲမှာဆရာကျမကိုဆူတောင်းပြီးတဲ့အချိန်မှာအချိန်တော့ဟိုဘာရဲလို့တော့ကျမမပြောနိုင်ဘူးဆိုတော့ကနှစ်ခါခံခိုင်းတာမဟုတ်ပါဘူး။ဘာဖြစ်လို့နှစ်ခါအရပြည်ရ။ဘာဖြစ်လို့နှစ်ခါဟိုဖြစ်လဲဆိုတော့အဓိကကပရိစ္ဆာဆိုတာကနှုတ်ကဝန်ခံတာလေ။ဝန်ခံပြီးတော့မှကျွန်တော်ကပေးရတာကိုဆိုတော့ဝန်မခံမင်းနဲ့ဘာမှမဝခံတဲ့ပြည်နဲ့ဟိုကဝိညာဉ်တော်ရဲ့နော်တုတ်တိချင်းအပြင်လဲသွားတဲ့ခါမှာကျွန်တော်ကတကယ်ပဲဝန်ခံခြင်းဖြစ်အောင်ဆိုလို့ပြန်ပြီးတော့နောက်တရားကိုဒုတိယပြန်ပြီးဝန်ခံခိုင်းတာဖြစ်ပါတော့။ကျေးဇူးတင်တယ်ကိုတော်မျိုးလည်းကျေးဇူးများကြီးတင်တယ်။နောက်ဒီနေ့လာပြီးတော့တသက်ခံမင်းနဲ့တော်ဘုရားရှင်ဖွင့်ပြရတဲ့အစိုးသက်တာမှာခန်းစားရ။ဒါကြောင့်မလို့ဒီနေ့ချင်းတော်ညီပေါ်ရောက်စီတိုင်းတချို့ຢာလေးတွေကိုကျွန်တော်လည်းပြောချင်တယ်။နော်ပေါ့ဆော့ဟိုပြောလည်းမဟုတ်ဘူးကျွန်တော်အရင်ဆုံးသိတာဖြစ်တယ်။အဲဒီကမှကျွန်တော်ဘာလို့ကျွန်တော်ဆုံးဖြစ်တယ်။အဲ့တော့ကျွန်တော်ဘုရားရှင်ကိုလည်းမေးတယ်။ကိုတော့ကျွန်တော်တို့ဘာမှမလုပ်တတ်ဘူး။ကျွန်တော်ကျန်းစာလည်းမတတ်ဘူး။ကျွန်တော်ကျန်းစာကြောင့်တက်ရမလား။ကျွန်တော်ကိုကျန်းစာကြောင့်တက်ဖို့ propose လုပ်တဲ့လူတွေသုံးလျောက်လောက်ရှိတယ်ဆရာကြီး။ဟုတ်။ဘာလဲသူဆာကဆိုအော်ရိုဘတ်ချောင်းစင်တကက်ဒေါက်တာပွေးရတာလေဆရာကကျွန်တော်ကိုကျန်းစာကြောင့်လာတက်ဖို့သူပြောတယ်သုံးလပဲကိုထွန်းတော့သုံးလပဲချိန်ပြီးခင်ဗျားကိုကျွန်တော် ordination ပေးမယ်တခါလေခင်ဗျားကိုကျွန်တော်အကုန်လုံးပေးမယ်ကျွန်တော်လည်းတက်ချင်မှာဒါပေမဲ့ဘုရားသခင်ကျွန်တော်ကိုအခွင့်မပေးပါဘူးအခု2015မှာကျွန်တော်အင်္ဂလန်သွားတယ်ဟိုအော့စဖို့ကနေချောင်းစင်နဲ့ဒေါက်တာလင်မယားနဲ့ကကျွန်တော်ကို ordination ပေးကျွန်တော်မယူဘူးကျွန်တော်ကိုဝိညာဉ်ထဲကမယူခိုင်းဘူးကျွန်တော်ဘုရားကိုမေးဘုရားကဘာဖြစ်လို့လဲအားမဆရာကြီးတ
ဆိုတော့ဒီကောင်ပါလေချင်းချင်လာလားဒီကောင်ပါလေဟိုဟိုပါလေကိုလိမ့်ရတာကျွန်တော်တခုပြောချင်တာပါလဲဆိုကျွန်တော်ဒီမှုတော်တွေဝင်လာတာကျွန်တော်လိမ့်ပြီးဝင်လာတာမဟုတ်ကျွန်တော်တော့တကဘာလို့ကြောင်းချင်ရချင်လဲကျွန်တော်ကလိမ့်ပြတတ်တယ်ကျွန်တော်လိမ့်တဲ့ပတ်စံကျွန်တော်မစားဘူးကျွန်တော်မိသားစုမှာအဲ့ချိန်ချင်းအမိလားအဆိုးဆုံးပဲဖြစ်တယ်ကျွန်တော်လိမ့်တဲ့တရားလည်းမဟုတ်တရားလည်းမဟုတ်တာကိုတော့တော့ကျွန်တော်ပြောတဲ့စကားကျွန်တော်နားမထောင်ဘူးမထောင်နိုင်လဲ sorry ပါအဲ့ဒီငယ်လေးကဘုရားထဲမှာသူကစက္ကလုံးလုံးမစက္ကလုံးသူကလည်း tricky လုပ်တယ်ဗျာဘုရားကိုကျွန်တော်ကသိတာပေါ့ဒီနေနေတဲ့ကိစ္စတွေအကုန်လုံးလာတဲ့ကိစ္စတွေသူကလာပြီးဘုရားထဲမှာနေတော့ကျွန်တော်သူ့ကိုသတိပေးတယ်ငါကြီးမိဖေကလာကျွန်တော်မလေးရှားကလာအေးမင်းဘုံမှာတခုပြောမယ်မင်းဘုံမှာချစ်လို့ပြောတာတော့ဒါပေမဲ့ငါပြောတဲ့စကားကမင်းသားထဲမှာကြားချင်ကြားကောင်းချင်မှကြားမယ်ဒါပေမဲ့ငါချစ်လို့ပြောမယ်မိဖေနိုင်ငံကနေပဲအမေရိကန်နိုင်ငံကိုလာလာမင်းလိမ်ပြီးဒီနိုင်ငံကိုဝင်လို့ရတယ်တကယ်လည်းသူလိမ်ပြီးဝင်လာပါပဲသူဒုက္ခတွေမဟုတ်ဘူးဒုက္ခတွေဆိုပြီးတော့သူကတခြားလူမျိုးကချင်းလူတီဝမ်တဝမ်းမဲ့ချက်တော့နာမည်အကြီးဆုံးတီဝမ်ကိုကြည့်လိုက်ပါကျွန်တော်ဝါချောနေတာမဟုတ်ပါဘူးဖြစ်စေမှန်ကိုဖြည့်ရုံးမှကိုချုပ်ပြောပြတာအချိန်ကြီးကျွန်တော်လိမ်နဲ့လက်မဝယ်သွားလိုက်မနေ့ဒီနေ့ညစီမနေ့ပြန်မနေ့ကျွန်တော်ရောက်ပြီမနေ့ပြန်ဆိုကျွန်တော်ရန်ကုန်ရောက်ပြီကျွန်တော်တီဝမ်သားကြီးဆိုကျွန်တော်ချက်ပဲတူထောက်ကျွန်တော်ပြန်လာဆုံးပြီပြီကျွန်တော်ကတ်ထုတ်လို့တရားမဖြစ်ဘူးကျွန်တော်ပြန်လို့ဆောင်းလို့ရပါလေဒါပေမဲ့မဟုတ်ဘူးဗျကျွန်တော်လိမ်ပြီးဘုရားထဲမှာလုံတာပေါ့ကျွန်တော်မနေ့အသက်တည်ခံပြီကျွန်တော်လည်းမှထူချောင်းမှုတစ်ခုရှိတယ်အဲ့ဒါပါလဲဆိုကျွန်တော်ဝိညာဉ်တွေကိုတွေ့တဲ့တအားချက်အဲ့ဒါကျွန်တော်လည်းမသိအဲ့ကျွန်တော်ဘုရားရှင်ကျွန်တော်ဘာလို့အောင်လဲပြီးတော့ပါလို့မင်းအတင်းတော်ဆိုင်အဲ့အတင်းတော်တွေမောက်လံဖြိုချပါဟာကိုတော့လုပ်ပြီကျွန်တော်ကတော့လေမင်းဖြတ်ခါတော့ပါလူမိုက်ငါဘုရားလူမိုက်ငါလားဒါပေမဲ့ကယ်တင်ရှင်ဆုံးလည်းလုပ်ရတာပေါ့ဟုတ်ပါဘူးလူမိုက်ငါတာမဟုတ်ပါဘူးတရားတည်းစကားကဘာမှလို့ပြောရင်မသိတဲ့လူဆိုဟာမင်းတို့ဘုရားလေလူမိုက်ငါလားနာကြွေးတော့ပါဟုတ်ပြီတော့လူမိုက်ငါတာဟုတ်ပါပြောချင်တာကဘုရားကြီးကသူ့ရဲ့အတင်းတော်တွေကိုသူကဘာဖြစ်လဲဒီနဲ့ပုံပြီးတိုးတက်ချင်ပါစေချင်ဒါပေမဲ့ဘလို့လားတဲ့ပန်းမင်းတွေလောဗျာပန်းမင်းတွေဝင်ရပန်းမင်းတပင်ကအသေးလည်းမသိဘူးအပွင့်လည်းမပွင့်ဘာဖြစ်လို့လဲသုံးပါတချို့အတင်းတော့တပားပဲယုံတာတပားပဲယုံတာယေရှုတပားပဲခမဲတော်မယုံဘူးတာရှင်တော်ဝင်တော့တော့လာမလုပ်နဲ့အဲ့လိုအတင်းတော်ညာချင်ပဲကဲဘလို့လုပ်လဲအဲ့လိုနေရာမှာကျွန်တော်သွားပြီးဝိညာဉ်တော်နဲ့ကပြောတော့အဲဒီကောင်ကအသင်းတော်ကိုလာခွဲတော့ဆိုတော့မှရှောက်လိုက်ပြောပါ Come on ကျွန်တော်ကအသင်းတော်ကိုခွဲပါအသင်းတော်ကိုတီဆောက်ဆိုင်ပြီးဘုရားတော်ဖြစ်တယ်ဖယားဆုံးလိုက်တာဖယားယူတော့လို့ကျွန်တော်နေတာနှုတ်ဆုံးမနေဘူးဒါကြောင့်ကျွန်တော်ယူမှရောက်ဆရာကျောင်းပြောတာကျွန်တော်ဒီအမှုတော်ထဲမှာလိမ်ပြီးဝင်လာတယ်မှာကျွန်တော်မပါပါဘူးလူကြောင့်ကျွန်တော်ကလူရှိမှအလုပ်လုပ်နေတယ်လေလူသွားကြောင့်လို့ဘလို့ရမှာလဲဒါကြောင့်ဖယားကလည်းဘာလို့ယူလဲကျွန်တော်လည်းမသိပါဘူးဟုတ်ပြီနော်ဆိုတော့တချို့နေရာတွေကလည်းတကယ်ပဲလုံနိုင်တဲ့လုံရတဲ့သူပဲဖယားကြီးကခိုင်းတာဖြစ်တယ်ဟာလေလုယာဒါကြောင့်မနေ့ကပေါ်လို့ချိန်တယ်ကပေါ်လို့ကဘာလို့ချိန်တယ်အချားသောဧဝံဂေလိတရားလူချိန်ကိုလိုက်ဟောနေအချားသောဧဝံဂေလိတရားပဲဒီနေ့ဖယားသခင်ကမလို့ချင်တော့ဘူးဖယားကသူ့ရဲ့အလိုတော်အကြံစီပြည့်စုံစေဖို့ဒီနေ့သူ့ရဲ့ခမဲတော်ရဲ့အလိုကိုဒီနေ့ပြည့်စုံဖို့ဒီနေ့ဖယားသခင်ကကျွန်တော်ကိုအလုပ်လုပ်ခိုင်းတာဖြစ်တယ်ဟာလေလုယာဒီမှာကျွန်တော်ပြောကျွန်တော်အမှုတော်ဆောင်မဟုတ်ဘူးအမှုတော်ဆောင်ဆိုကျွန်တော်မှာအမှုတော်ဆောင်နဲ့ပတ်သက်တဲ့ဘွဲ့သမတ်တွေကျွန်တော်မှာကြောင်းတက်မှာအများကျွန်တော်အမှုတော်ဆောင်လည်းမဟုတ်ဘူးကျွန်တော်အမှုလည်းမဆောင်တတ်ဘူးဒါပေမဲ့ဘုရားရဲ့အလိုကိုဆောင်တော့သူဖြစ်တယ်ဒီနေ့ဘုရားခင်ဝိညာဉ်တော်အပြည့်လုပ်ခိုင်းနေအောင်လိုက်လုပ်တယ်အထူးသဖြင့်ကျွန်တော်မနေ့ကလည်းပြောပြီးကျွန်တော်ဗမာတိုင်းပြည်ကိုကျွန်တော်ချစ်တယ်ဗမာတိုင်းပြည်သားတွေအားလုံးကိုကျွန်တော်ချစ်တယ်အဲ့နှလုံးသားနဲ့ကြောင့်ဒီနေ့အစီအစဉ်နဲ့ချင်းဖြစ်ပါတယ်။ဒီရောက်တော်သူမင်းမှာကြားလာတဲ့ဒီရောက်စီတိုင်းကျွန်တော်တို့ဒီမှာခန်းစားနေလို့ရောက်စီတိုင်းသင်တို့ကိုလာပြောလဲသူများတွေ့ပြောပြလိုက်ပါ။မင်းတို့တက်တည်လို့ချင်းသွားလိုက်ပါ။ဘုရားသခင်တက်တည်နေအလ
Hallelujah. Yes, you have to be busy. Hallelujah. So, let me come in here. Now, let me come in here. See, change between me. See the law. Ah, la, la, la. Now, Nene, how about you? ยังไงคุยเปล่าครับยังไงเจ๊ซุจะมาเลยลูกอามิจะมารอบ้า